မင်္ဂလာပါခင်ဗျာကျွန်တော်ဇာနီပါကျွန်တော်ဒီ 4C ဆိုတဲ့ဟုတ်လားအရှိတောင်အာရှနဲ့ပတ်သက်တဲ့ဒီလူအခွင့်အရေးနဲ့ဒီမိုကရေစီလှုပ်ရှားတဲ့ပညာရှင်တွေနဲ့ဒီ activist တွေပေါင်းပြီးတော့ထောင်ထားတဲ့ network ကပါဒီနေ့ကျွန်တော်အတွက်အလွန်မဲ့ဝန်တာဂုဏ်ယူစွာနဲ့တင်ဆက်တဲ့အစီအစဉ်လေးမှာကျွန်တော်တို့ဒီ KNU ပေါ့နော် KN အမျိုးသားအဖွဲ့ချုပ်ကြီးပေါ့နော်1948ခုဗမာပြည်မှာဆိုရင်တော်လှန်ရေးထဲမှာတပါအရင်ဆုံးနိုင်ငံရေးအလွန်အထင်ကရဖြစ်တဲ့တော်လှန်ရေးသစ္စာလည်းအလွန်ရှိတဲ့ KNU အဖွဲ့ကဒီနိုင်ငံရေးကိစ္စမှာခေါင်းဆောင်ပေါ့နော်ရှေ့ဆောင်ရှေ့မှတ်ပြီးလုပ်တဲ့ပထိုးစောတော်နီးနဲ့ကျွန်တော်တို့ဒီ NUG ကဒီဒုတိယဝန်ကြီးမအိသင်္ဇာမောင်ဒါစကားပြောပေးမှာဖြစ်ပါတယ်เนาะဒီသူတို့ရဲ့အမြင်ပေါ့เนาะကျွန်တော်တို့တော်လှန်ရေးတစ်နှစ်ကြာခဲ့ပြီလက်နက်ကင်တဲ့တော်လှန်ရေးဒီကျွန်တော်တို့တဘီလုံးအတိုင်းကြာနေပေါ့เนาะ KNU ဆိုလို့ရှိရင်တော့ဒါလက်နက်ကင်တော်လှန်ရေးစတာ1948 49ကလေးစလုပ်တာကျွန်တော်တို့ဒီຫນွေဦးဆိုလို့ရှိရင်တော့ကျွန်တော်တို့ပြီးခဲ့တဲ့နှစ်ကပေါ့เนาะအခုရုရှားမှာရုရှားနဲ့ယူကရိန်းကိစ္စမှာပေါ့เนาะဒီယူကရိန်းနိုင်ငံကခုခံစစ်ကိုတိုက်တဲ့ပြည်သူတွေပဲဖြစ်ဖြစ်နောက်ယူကရိန်းစစ်တပ်ကပဲဖြစ်ဖြစ်ဒီအချိန်မှာတစ်ကမ္ဘာလုံးကသူတို့ကူပါဆိုတာကိုလက်နဲ့ရောငွေရောနီးပညာရောเนาะနောက် volunteer လာလုပ်ပြီးတော့သူတို့ကြီးနိုင်ငယ်ညှင်းလုပ်တဲ့ရုရှားစစ်တပ်ကြီးကျူးကျော်စစ်ကိုခုခံကာကွယ်တိုက်နေတာကာကွယ်ပေးဖို့အတွက်ကူဖို့အတွက်သူတို့ကကမ္ဘာလုံးကိုတကားဖွင့်ပြီးတော့အကူအညီတောင်းတယ်เนาะဥရောပတိုက်လုံးကလည်းဒီယူကရိန်းနိုင်ငံကိုရုရှားတိုက်လိုက်လို့ရှိတာတန်း40လောက်ရှိတယ်တန်း40မှာ10တန်းလောက်ကသူတို့ IDP တွေဖြစ်သွားတယ်ပြင်ပကို2တန်းလောက်ထွက်ပြေးသွားတယ်เนาะဒါပြီးခဲ့တဲ့တစ်လအတွင်းမှာအဲ့တော့ကျွန်တော်တို့နိုင်ငံမှာလည်းဒီလိုမျိုးဒုက္ခစစ်ပြေးဒုက္ခတွေအများကြီးရှိတယ် IDP တွေအများကြီးရှိတယ် refugee တွေအများကြီးရှိတယ်เนาะအဲ့ဒီဟာတွေအကြောင်းကိုဒီယူကရိန်းနိုင်ငံနဲ့ရုရှားနိုင်ငံစစ်ဖြစ်တာကိုဇလန်းနောက်ွယ်ဟောပေါ့เนาะနောက်ခံအနေနဲ့ထားပြီးတော့ကျွန်တော်တို့ပြန်လဲပေါ့သုံးသပ်ဖို့ပေါ့เนาะဒီຫນွေဦးရဲ့လိုအပ်ချက်တွေຫນွေဦးရဲ့ရှေ့ဆက်သွားမဲ့လမ်းစဉ်တွေလက်ရှိအခြေအနေတွေကိုသူတို့ခေးစိတွင်းကြသဘောပေါက်နားလေတဲ့ခေါင်းဆောင်နှစ်ဦးဖြစ်တဲ့ဒီမအိသင်္ဇာမောင်နဲ့ဒိုစောတော်နီကပြည်သူတွေသိအောင်ချပြမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်မအိသင်္ဇာမောင်ကိုမေးချင်ပါတယ်ဒီလက်ရှိပေါ့နော်ဒီ generation Z ကအသက်ဟိုစွန့်ပြီးတော့နော်တိုင်းပြည်လုံးလွတ်မြောက်ဖို့လူမျိုးမရွေးဘာသာမရွေးလွတ်မြောက်ဖို့လက်နက်ကင်ပြီးတော့တိုက်တာရှိတယ်ကျွန်တော်တို့ဒီလက်နဲ့မကင်မဲနဲ့အနုနီးနဲ့အခုချိန်ကြီး flash strikes တွေဟိုပေါ့နော် online strikes တွေအမျိုးမျိုးလုပ်နေတာရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နားထောင်နေတဲ့ပြည်သူတွေကိုမိုက်တင်သာမောင်ရဲ့အမြင်နဲ့သုံးသပ်ချက်ကိုပြောပြပေးပါခင်ဗျာဟုတ်ကဲ့ရှင်ဆရာတို့နှစ်ယောက်လုံးမင်္ဂလာပါကျမကအိတင်စာမောင်ပါသူတို့ဝမ်းတာပါတယ်ဆရာတို့နှစ်ယောက်လုံးနဲ့တွေ့ပြီးတော့မှစကားပြောရတာကောဒီစကားဝိုင်းမှာပါဝင်ရတာကောဆိုတော့ကျမတီးတလောက်ပဲပြောမှာပေါ့နော်ကျမရဲ့တီးတလောက်ကျမရဲ့အမြင်နဲ့ပဲကျမပြောမယ်ဆိုတော့ကျမတို့တပိတ်တွေစထွက်ခဲ့တဲ့ February မှာပေါ့နော်တပိတ်တွေစထွက်ကြတယ်စလုပ်ကြတယ်ဆိုတော့အဲ့တုန်းကဒီကျမတို့လူငယ်တွေတိုင်ပင်ကြတယ်တိုင်ပင်နေဆိုတော့ကျမတို့တပိတ်မထွက်ခင်ပေါ့ကျမတို့တပိတ်ဆိုရင်6ရက်နေ့ထွက်တယ်ကျမတို့မထွက်ခင်ရှေ့မှာထွက်ခဲ့တဲ့တပိတ်တွေလည်းရှိတယ်တပိတ်ဆိုပေမဲ့ဒီ flat မှုပုံစံမျိုးတွေဒီစနာပြတဲ့ပုံစံမျိုးတွေထွက်တာတွေအများကြီးပဲရှိရပေါ့နော်တောက်လျှောက်ထွက်နေရမျိုးရှိရဒါပေမဲ့ကျမတို့စဉ်းစားကြတာကျမတို့လူငယ်တွေမထွက်ခင်ဘာစဉ်းစားလဲဆိုတော့အာဏာသိမ်းလိုက်တဲ့ဖြစ်စဉ်ဖြစ်တယ်ဒါကရည်ရှိသွားမဲ့လုပ်ငန်းဖြစ်တယ်ဘာလို့လဲဆိုတော့အာဏာရှင်ဆိုတာကဘယ်တော့မှအရှင်ထွက်တဲ့ထုံးစံလည်းမရှိဘူးသူကတစ်ခါလာရင်နှစ်10ချီကြာတတ်တဲ့အမျိုးဆိုတဲ့ခါကြတော့ကျမတို့ကတိုက်ပွဲကိုပုံဖော်တဲ့အခါမှာဒါကနိုင်ငံရေးရတိုက်တဲ့တိုက်ပွဲပုံစံဖြစ်ဖို့ပေါ့နော်ကျွန်တော်တို့နိုင်ငံရေးတောင်းဆိုချက်တွေကျွန်တော်တို့ပြင်ကြရတယ်
ပြင်တဲ့ခါမှာအဲ့တုန်းကကျွန်တော်တောင်းဆိုကြတာက2008ဖွဲ့စည်းပုံအခြေခံဥပဒေဖြတ်သိမ်းရေး Federal ပြည်ထောင်စုတည်ဆောက်ရေးနောက်တစ်ခုစစ်အာဏာရှင်စနစ်အကုန်စင်ဖြတ်သိမ်းရေးနောက်နိုင်ငံရေးအကျဉ်းသားတွေပေါ့နော်ဖန်စီထိန်းသိမ်းကနိုင်ငံခေါင်းဆောင်တွေအပြင်နိုင်ငံရေးအကျဉ်းသားအားလုံးချင်းချမ်းရှိလွတ်မြောက်ရေးဆိုတဲ့ဟာပေါ့ဆိုတော့ကျွန်တော်တို့အဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ထွက်ခဲ့ကြတယ်တို့တော့ဒါပေမဲ့နည်းနည်းအခက်ခဲရှိတယ်အဲ့တော့ကကျွန်တော်တို့2008ကိုဖြတ်မဖြတ်ဆိုတဲ့စဉ်းစားချက်တွေရှိကြရပေါ့နော်အဲ့တော့က CRPH နောက်ပိုင်းမှာတော့ CRPH လည်းပေါ်လာပြီအဲ့တော့ CRPH လည်းရှိတဲ့အခါမှာတော့ကျမတို့အချင်းချင်းညှိနှိုင်းကြရတယ်စောင့်ရကြရတဲ့အခါမှာဒါကအခက်အခဲတစ်ခုဖြစ်လာတယ်နိုင်ငံရေးမှာဆွေးနွေးတဲ့အခါဘာလို့လဲဆိုတော့ကျမတို့ကနိုင်ငံရေးတပိတ်ထွက်ပြီးဆိုတာနဲ့နိုင်ငံရေးတောင်းဆိုချက်ကပါရတယ်ဒါမှလည်းကျမတို့ရည်ရှိတိုက်ပွဲကိုဆင်နွှဲလို့ရမှာဆိုတော့အဲ့တုန်းက2008ဖြတ်သိမ်းမသိမ်းဆိုတဲ့ဒီစဉ်းစားချက်တွေရှိတယ်လို့နောက်စုရွေးလွတ်ဆိုတဲ့နိုင်ငံရေးစဉ်းစားချက်တွေလည်းရှိတယ်ဆိုတော့အဲ့ခါကျတော့ကျမတို့တွေကစဉ်းစားတာဒါကရည်ရှိတိုက်ပွဲသွားမယ်ဆိုရင်နိုင်ငံရေးရဒီနေရာမှာရက်နေလို့မရဘူးဘာလို့လဲဆိုတော့ကျမတို့အာဏာကရှေ့မှာတိမ့်ခံရဘူးလေ3ချိန်လောက်တိမ့်ခံရဘူးလေ58ကိုထည့်တွက်မယ်ဆိုရင်ပြောတာပေါ့နော်အဲ့လိုရှိတဲ့အခါကျတော့ဒီအာဏာသိမ်းမှုဖြစ်စဉ်တိုင်းမှာဆိုတော့ဒီတပိတ်တိုက်ပွဲနဲ့စခဲ့တယ်ဆိုပေမဲ့နောက်ဆုံးကျတော့ចောင်းသားတွေကရရလက်နဲ့ကင်ဆွဲပြီးတိုက်ခိုက်ရတာပဲလူငယ်တွေလည်းအဲ့တိုင်းပဲရရလက်နဲ့ကင်ဆွဲပြီးတိုက်ခိုက်ကြရတဲ့အခါမှာဘယ်သူတွေကိုကျမတို့ကအားကိုးကြရလဲဆိုတော့ကျမတို့ကတိုင်းရင်းသားတော်လှန်ရေးအင်အားစုတွေကိုကျမတို့အားကိုးကြရတယ်ဆိုတော့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေပါဝင်မဲ့အခင်းချင်းဖြစ်ဖို့ဆိုရင်ကျမတို့တွေကနိုင်ငံရေးစဉ်းစားချက်တွေနိုင်ငံရေးတောင်းဆိုချက်တွေကိုဒီထက်ပိုပြီးတော့မှလမ်းဖွင့်ဖို့လိုတယ်ဆိုတော့เนาะဒီနေရာမှာလဲကျမကမကြိုက်တဲ့ဆုံးဖြတ်ချက်တစ်ခုမကြိုက်တဲ့အရာတစ်ခုရှိတယ်ဥပမာလမ်းဖွင့်တယ်ဆိုတဲ့စကားကိုကသူကတာသွားတယ်ဘလို့တာသွားလဲဆိုကိုလမ်းဖွင့်မှသူများကဝင်ရတယ်ဆိုတဲ့စကားကတာသွားတယ်ပေါ့နော်ဆိုတော့ကျမကတော့အဲ့မျိုးမဖြစ်စေချင်မဲနဲ့ဒါကျမတို့အတူတူတိဆောက်ကြရမယ့်နိုင်ငံတော်ဖြစ်တယ်ဘာပဲပြောကျမတို့တွေဒီကိုလိုချင်တဲ့ Federal ပြည်အောင်စုကိုတိဆောက်မဲ့အခါမှာကျတို့နိုင်ငံရေးစဉ်းစားချက်တွေအများကြီးပဲရှိရမယ်ဆိုတော့ကျမတို့တွေအဲ့တုန်းကတပိတ်စစ်ကြောင်းတွေကတပိတ်အချင်းချင်းကလူငယ်အဖွဲ့အစည်းချင်းပြောကျတို့အသေးအတန်နောက်နေ့တပိတ်လုပ်ရတယ်ပေါ့နော်တပိတ်တိုက်ပွဲတွေထွက်ရမယ်ဒီနေ့ညဆိုရင်ကျမတို့အများကြီးစီစဉ်ရတယ်တပိတ်ထွက်ဖို့လည်းစီစဉ်ရတယ်အဲ့ဒါလို့ကိုယ့်အဖွဲ့အစည်းချင်းချင်းမှာရှိတဲ့နိုင်ငံရေးတောင်းဆိုချက်တွေကိုလည်းအပြန်အလှန်ညှိရတယ်အဲ့ချိန်မှာကျမတို့ကိုညှင်းလွတ်တဲ့တပိတ်ဖွဲ့စည်းအများကြီးပဲပေါ့နော်ကျမတို့ကတပိတ်ဖွဲ့စည်းပေါင်းချင်တယ်ပေါင်းပြီးတော့မှအတူတူလက်တွဲအလုံးလုံးချင်တယ်ဆိုပြီးတော့မှကျမတို့ကိုယ်တိုင်တောင်းဆိုတဲ့အခါမှာတချို့ဖွဲ့တွေကရတယ်ကိစ္စမရှိဘူးလှုပ်ရှားမှုပေါင်းလို့ရတယ်တို့တော့ဘယ်နေရာမှာပေါင်းလို့မရဘူးလဲဆိုတော့နိုင်ငံရေးတောင်းဆိုချက်ကလေးတွေညှိကြရအောင်ပြောတော့ကျမတို့မှာ၄ချက်ရှိတယ်ပေါ့နော်2008ဖြတ်သိမ်း Federal တိဆောက်ရေးနောက်နိုင်ငံရေးကျင်းပအောင်လုပ်မြောက်ရေးစစ်အာဏာရှင်အကုန်စနစ်ဖြတ်သိမ်းရေးဘာညာတော့ကျမတို့တော့ကျမတို့အမြင့်လက်လောက်လေးညှင်းခံရတဲ့အချက်ကဘာလဲဆိုတော့3ချက်လောက်ကိုကျွန်တော်တို့လက်ခံတယ်တဲ့ကျွန်တော်တို့လက်ခံတယ်ဒါပေမဲ့တစ်ချက်ပေါ့နော်2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်လိုက်လို့ရှိရင် CRPH ရဲ့ mandate ပေါ့နော်လွတ်တော်အမတ်တွေရဲ့ mandate ပေါ့ဒါကိုထိလိမ့်မယ်ဆိုတော့ဒါအတွက်ကြောင့်မလို့ကျွန်တော်တို့ကတော့နိုင်ငံရေးရမပေါင်းပဲနဲ့ကျွန်တော်တို့ကျမတို့ကတော့နိုင်ငံရေးရမပေါင်းပဲနဲ့လှုပ်ရှားမှုအချင်းချင်းရှိတဲ့ခါကျရင်တော့ကျွန်တော်တို့တက်နိုင်တဲ့လောက်ပူးပေါင်းကြမယ်ဆိုတဲ့ဟာမျိုးပေါ့ဒီအပေါ်မှာကျွန်တော်တို့ကအရင်ရှုံးရတယ်ဆိုတော့ဘာပဲပြောຫນွေဦးတော်လန်ရေးကစဖြစ်တုန်းကအားလုံးကလည်းဝိုင်းဆောင်ကြည့်ကြတာဒါကပါတီချင်းချင်းဖြစ်တဲ့ကိစ္စလားဒါမှမဟုတ်တကယ်ကိုနိုင်ငံရေးအခင်းချင်းတစ်ခုလုံးကturning point တစိချိုးပြောင်းလဲဝတာလားပေါ့နော်ဆိုအားလုံးကစောင့်ကြည့်နေရတဲ့အနေအထားဖြစ်ကြတယ်စောင့်ကြည့်နေတဲ့အနေအထားမျိုးဖြစ်တဲ့ခါကျတော့ကျမတို့ဒီတကယ်ရန်ကုန်မန္တလေးလိုနေရာမျိုးကနေစပြီးអော်ရတဲ့ခါမှာကျမတို့က Federal ဆိုပြီးစတပိတ်စစ်ကြောင်းတွေမှာអော်ရတယ်ပေါ့နော်ဆိုတော့အဲ့မှာဘာဖြစ်လဲဆိုတော့တချို့လူတွေကတိတ်နားမလဲဘူး2008ဖြတ်သိမ်းရေးဘာတိတ်သူတို့အဲ့လောက်ချီတော့နားလဲပေမဲ့ Federal ဆိုတဲ့စကားကိုတိတ်မရင်းနှီးကြဘူးပေါ့နော်တို့တော့ဒါပေမဲ့ကျမတို့ဒီပြည်သူလူထုကိုအရင်ကျေးဇူးတင်ဖို့ကောင်းတယ်လူထုရဲ့နိုင်ငံရေးအရှိန်အဟုန်တက်သွားတဲ့ပုံစံပေါ့နော်အရင်ကျေးဇူးတင်ဖို့ကောင်းတယ်လူထုဒီနိုင်ငံရေးတစ်ခုလုံးကိုတွန်းတင်နိုင်တယ်ဆိုတော့ဘ
ဘယ်အချိန်မှာ Federal Army ဖြစ်သွားလဲဆို March မှာ Federal Army ဆိုတာဖြစ်သွားတယ်ဆိုတော့သူFebruary လောက်မှာတပိတ်တွေစထွက်လာပြီးစသွင်းကြတဲ့အချိန်မှာ Federal ဆိုတာဟိုတိတ်ပြီးမသိရင်မရင်းနှီးတဲ့သူတွေကနောက်ဆုံးကျတော့သူတို့ Federal ကိုလိုက်လာကြတယ်အပြောများလာကြတယ်ဒါကနိုင်ငံရေးမှာမရှိမဖြစ်လိုအပ်လာတဲ့တိုင်းပြည်တည်ဆောက်မှုမှာမရှိမဖြစ်လိုအပ်လာပြီးတော့မှဒါမျိုးနားလေသဘောပေါက်လာပြီးတော့မှ March မှာ Federal Army လက်ရှိတပ်မတော်ဒီလက်ရှိစစ်တပ်ဒီ sorry လက်ရှိစစ်တပ်ဒီအကြမ်းဖက်အဖွဲ့အစည်းရာဖြစ်တယ်ဒါသူတွေလူမျိုးကိုလည်းကိုစားမပြုဘူးဘာသာကိုလည်းကိုစားမပြုဘူးနိုင်ငံကိုလည်းကိုစားမပြုဘူးဒါကအကြမ်းဖက်စစ်တပ်ဒါဖြစ်တယ်ပေါ့နော်အကြမ်းဖက်အဖွဲ့အစည်းတစ်ခုတာဖြစ်တယ်ဆိုပြီးဒါဆိုရင်တိုင်းပြည်ကိုကာကွယ်စောင့်ရှောက်ဖို့အတွက်ပြည်သူလူထုရဲ့အကျိုးစီးပွားကိုကာကွယ်စောင့်ရှောက်ကြဖို့ Federal လိုအပ်တယ်ဆိုတဲ့အယူဆတွေနဲ့ Federal ဆိုတဲ့စကားတွေပေါ့နော်ပြည်မကလူတွေတော်တော်များပြောလာကြပြီးဥပမာ Federal Army တိဆောက်တဲ့အခါမှာကျမတို့ကူညီပေးရန်ရှိပါတယ်ဆိုတဲ့ campaign တွေပါပေါ့နော်တောက်လျှောက်ပါလာတယ်နောက်တစ်ခုဘာတွေပါဆက်တက်လာတယ်ဆိုတော့ဥပမာဘယ်သူကိုပဲလွတ်ပေးဒီတော်လှန်ရေးကိုနောက်မဆုတ်ဘူးဆိုတဲ့ campaign မျိုးတွေပေါ့နော်ဥပမာဒီတော်လှန်ရေးကတဦးတယောက်ကစခဲ့တဲ့တော်လှန်ရေးမဟုတ်ဘူးအဖွဲ့အစည်းတစ်ခုနှစ်ခုကစခဲ့တဲ့တော်လှန်ရေးမဟုတ်ဘူးလူထုကစခဲ့တဲ့တော်လှန်ရေးဖြစ်တယ်ဒါကြောင့်မို့လို့ဘယ်သူတဦးတယောက်နဲ့မှတယောက်ကြောင့်မလို့မှဒီຫນွေဦးတော်လှန်ရေးကိုနောက်မဆုတ်ဘူးဆိုတဲ့တောင်းဆိုချက်တွေပေါ့နော်ဒါ campaign တွေတက်လာပြီးတော့မှအရှိန်တက်လာပြီးမှလူငယ်တွေလက်နက်ကင်တော်လှန်ကြတယ်ပြီးတော့မှဒါကတော့ကိုယ့်ကိုယ်ကိုခုခံတော်လှန်ခွင့်ပေါ့နော်ဒါဒီအရတော်လှန်ခဲ့ကြတာတွေရှိတယ်ဒီလိုပဲဒီနောက်ပိုင်းမှာကျတော့ဒါကျွန်တော်တို့ကဒါတနိုင်ငံလုံးကိုအရေးပေါ်အခြေအနေလဲကြီးညာထားပြီးပြီပေါ့နော်ဒါက NUG ကလည်းဒါအရေးပေါ်အခြေအနေကြော်ညာထားပြီးပြီအရေးပေါ်အခြေအနေရဲ့အာဏာတက်ရောက်တဲ့နယ်မြေကတနိုင်ငံလုံးဖြစ်တယ်ပေါ့နော်ဒါကိုကြီးညာထားပြီးတဲ့နောက်ပိုင်းမှာလူငယ်တွေဒီဒါလက်နက်ကိုင်တော်လှန်ရေးကိုဆင်နွှဲခဲ့ကြပါဝင်ခဲ့ကြတယ်ပေါ့နော်သို့တော့ဒါပေမဲ့ကျမတို့အမြဲတမ်းသတိထားဖို့လိုတာကနိုင်ငံရေးကိုဘယ်တော့မှလွတ်မချခဲ့ဘူးကျွန်တော်တို့စခဲ့တဲ့တိုက်ပွဲတွေအကြမ်းမဖက်အာဏာဖီဆန်မှုတွေလည်းပါတယ်လူထုလှုပ်ရှားမှုတပိတ်တိုက်ပွဲတွေပါတယ်နိုင်ငံတကာအခင်းအကျင်းရလုပ်တဲ့ကိစ္စတွေပါတယ်ဒီလိုပဲကျမတို့လက်နက်ကိုင်တော်လှန်နေဆိုတာလဲကျမတို့ရဲ့တိုက်ပွဲတစ်ခုပဲပေါ့နော်ဆိုတော့အဲ့ဒါကြောင့်မို့ကျမတို့ဒီဘယ်လိုအလုပ်မျိုးပဲလုပ်ကိုယ့်ရဲ့နိုင်ငံရေးရည်တည်ချက်တွေကိုရှော့မချဖြစ်ဖို့လိုတယ်ဒါမှဒါကျမတို့ကဖက်စစ်အပြိုလူထုအသက်ပေါ့နော်အဲ့ဒီအချိန်မှာကျမတို့ကနိုင်ငံရေး ideology ကိုကောင်းကောင်းမွန်မွန်စုပ်ကိုင်ထားနိုင်မှာဒါမှဒါတိုက်ပွဲဒီခံစားချက်နဲ့တိုက်တဲ့တိုက်ပွဲမဟုတ်ခံယူချက်နဲ့တိုက်တဲ့တိုက်ပွဲဖြစ်မှာအဲ့ဒါမှဒါကျမတို့ရေရှည်မျှော်မှန်းချက်ထားနိုင်မှာဘာလို့လဲဆိုတော့တိုက်ပွဲကကြမ်းတယ်ကြာလဲကြာမယ်အခုဆိုရင်ကျမတို့တစ်နှစ်ကျော်ခဲ့ပြီဘာပဲပြောဒုတိယကာလကိုရောက်ခဲ့ပြီပေါ့နော်ဆိုတော့အစွန်းဆုံးထိကိုယ့်စိတ်ကိုပြင်ဆင်ထားပြီးတော့မှနိုင်ငံရေးရည်တည်ချက်ကိုခိုင်ခိုင်မာမာထားနိုင်ဖို့လိုတယ်ဘာလို့လဲဆိုတော့ယနေ့ကြုံရတဲ့တိုက်ပွဲကနိုင်ငံရေး ideology ရတိုက်တဲ့တိုက်ပွဲတွေဖြစ်တယ်လို့တစ်ဖက်မှာလည်းဒါကျမတို့ခံယူချက်နဲ့တိုက်နေတဲ့တိုက်ပွဲဖြစ်တဲ့အတွက်ဘလို့အခြေအနေမျိုးမှာဖြစ်ဖြစ်ဒါကိုလွတ်မချဖို့လိုတယ်ဒါမှဒါကျမတို့တွေဒီကျမတို့မျှော်မှန်းထားတဲ့ Federal ပြည်ထောင်စုကိုသွားနိုင်မယ်လို့တော့ကျမကတော့ထင်တယ်ပေါ့နော်ဆိုတော့လောလောဆယ်ကတော့ကျမဒီလောက်ပဲကိုနားလဲဒီလောက်ပဲပြောတာပေါ့နော်ဟုတ် Yeah အဲ့ဒါဆိုကျွန်တော်ပေါ့နော်ဒီပထိုစောတော်နီကိုပြောဖို့ပေါ့နော်ဒီကျွန်တော်တို့နိုင်ငံမှာဒီ Federal ကိစ္စပေါ့နော်ဒီလွတ်လပ်ရေးရခဲ့ကစပြီးတော့တိုင်းရင်းသားတွေကိုအုပ်စုတွေယဉ်ကျေးမှုအရဘာသာရေးအရနိုင်ငံရေးအရတန်းတူတက်မြတ်ဗမာဗုဒ္ဓဘာသာတွေနဲ့ခံစား권မပေးခဲ့ဘူးပေါ့နော်အဲ့တော့မပေးခဲ့တာကြောင့်အဲ့ဒီမပေးခဲ့တဲ့ပြဿနာကိုနှစ်ပေါင်း80လောက်အထိမရှင်းတဲ့အခါကျတော့ကျွန်တော်တို့ကတနိုင်ငံလုံးစစ်မီးထလောင်တဲ့အနေအထားကိုရောက်လာပြီပေါ့နော်အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ဒီ KNU ကပေါ့နော်တခြားတိုင်းရင်းသားညီကိုလက်နက်ကိုင်အဖွဲ့အစည်းတွေနောက်ကျွန်တော်တို့ဒီဗမာတိုင်းရင်းသားတွေနဲ့ပေါင်းပြီးတော့လုပ်တဲ့အကြောင်းပေါ့နော်ဒီအခြေအနေလေးကိုကျွန်တော်တို့ပေါ့နော်ဒီလိုဒီရှင်းပြောရင်တော့ဒုတိယဖက်စစ်တော်လှန်ရေးလို့ကျွန်တော်တို့နာမည်ပေးရင်တောင်ရပါတယ်နော်ကျွန်တော်တို့ဒီဗမာစစ်တပ်ကဗမာဗုဒ္ဓဘာသာကိုလည်းရွာမီးလုံးကျွတ်မီးရှို့လူသတ်
မဒိန်ကျင့်လုပ်တယ်ခရင်နေဆိုလို့ရှိရင်နှစ်ပေါင်းရာစုနှစ်ပေါင်းများစွာဒီလိုမျိုးခံခဲ့ရတယ်ရိုဟင်ဂျာတွေလည်း genocide အထိလုပ်ခံခဲ့ရတယ်နော်တခြားတိုင်းသားတွေလည်းရခိုင်တွေလည်းသူတို့ဟုတ်လားလွတ်လပ်ရေးဆုံးရှုံးခဲ့တာအနှစ်200ကျော်တဲ့အထိသူတို့ဒီအထိဘာမှခံစား권မရှိပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ဒီ KNU အနေနဲ့ပေါ့နော်အားလုံးပေါင်းပြီးတော့ဒီဖက်စစ်ဘုံရန်သူဒီစစ်ခွေးတက်ကိုတိုက်တဲ့ဟာကိုဒီဟိုအခြေအနေပေါ့နော် NCA ဘာကြောင့်မအောင်မြင်တာလဲဟုတ်လားနောက်ဒီလက်ရှိပူပေါင်းဆောင်ရွက်ဖို့လုပ်တဲ့တော်လှန်ရေးအင်အားစုအခြေအနေပေါ့နော်ဒါလေးကိုကျွန်တော်တို့ဟိုပြည်သူသဘောပေါက်ဟိုချပေးဖို့ပေါ့နော်ကျွန်တော်မြစ်တာခံပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ဒီလိုစကားပြောခွင့်ရတဲ့အတွက်အများကြီးကျေးဇူးတင်တယ်ဘာဖြစ်လဲဆိုတော့လူထုနဲ့ထိတွေ့တဲ့ပွဲဟာကျွန်တော်တို့အတွက်အင်မတန်မှပဲဝမ်းသာစရာကောင်းပါတယ်ကျွန်တော်တို့ကလူထုနဲ့ကင်းကွာလို့မရပါဘူးအထူးသဖြင့်ကျွန်တော်တို့အဖွဲ့အစည်းပေါ့နော်ကရင်မျိုးသားအဖွဲ့အစည်းဆိုတာကရင်မျိုးသားအစည်းအရုံးဆိုတာဟို1940ဖေဖော်ဝါရီလ9ရက်ကတည်းကစတင်ဖွဲ့စည်းခဲ့တဲ့အဖွဲ့အစည်းကြီးကဟိုမြန်မာပြည်လွတ်လပ်ရေးမတိုင်ခင်ကတည်းကဟိုရှိထားခဲ့တဲ့အဖွဲ့အစည်းပေါ့နော်ဟိုဖြတ်တန်းခဲ့ရတဲ့လိုင်းလေးတဘိုးဘယ်လောက်ပဲတန်းပါစေတော့ဘယ်လောက်တိဟိုဘယ်လိုပဲပြောပါလေအခုကတော့ခုတက်တိပဲမရက်တည်နိုင်သေးတာလဲဒါလဲထူးခြားချက်တစ်ခုပေါ့နော်ဒါပေမဲ့ကျွန်တော်ပြောချင်တာကဘာလဲဆိုတော့ကျွန်တော်တို့အဲ့လိုဖြစ်သွားရတဲ့အနေထားပထမအဆုံးမှာဟိုကျွန်တော်တို့တိုင်းသူပြည်သားတော်တော်များများနားလည်ခွင့်မရကြဘူးဗျအဲ့လိုအနေထားဘာဖြစ်လို့ KNU ကနေပြီးတော့လက်နက်ကင်တော်လိုင်းတစ်ခုအထိဖြစ်သွားရတယ်လဲဆိုတာဒါကလည်းလှုပ်ချင်လို့လှုပ်တာမဟုတ်ဘူးကျွန်တော်ပြောချင်တာကျွန်တော်တို့ကနောက်ဆုံးမှာဘလို့မှဟိုလမ်းရှာလို့မရဘူးကျွန်တော်တို့ခေါင်းဆောင်စောဘဦးကြီးကတောက်လျှောက်ပြောတယ်နိုင်ငံရေးပြဿနာကိုနိုင်ငံရေးနဲ့ဖြေရှင်းရမယ်ဆိုတော့ကျွန်တော်တို့လမ်းညွှန်တယ်တောက်လျှောက်ပဲဒါပေမဲ့နောက်ဆုံးကြတော့ဘလို့မှဟိုစားလေဘလို့မှလမ်းရှာလို့မရနောက်ဆုံးကြတော့ကိုခုခံကာကွယ်ပိုင်ခွင့်ဆိုတဲ့ကျွန်တော်တို့အဲ့ဒီအနေထားနဲ့ကျွန်တော်တို့တော်လိုင်းရပေါ်လာအဲ့ဒါကြောင့်လို့ကျွန်တော်တို့တော်လိုင်းပေါ်ပေါက်လာတယ်ဆိုတာဘာမှမရှိပါဘူးဟိုတစ်ဖက်ဝါဒဖြန့်ထားသလိုတောက်လျှောက်ပဲကျွန်တော်တို့မှဒီလိုဘာမှမရှိဘူးတကယ်ဥစားကိုယ့်ရဲ့အမျိုးသားချစ်တဲ့စိတ်နဲ့ပဲကိုယ့်ရဲ့ဥစားပေါ့နော်ကိုယ့်ရဲ့ဟိုအမျိုးသားရေးဝိသေသမပျောက်ဆုံးအောင်ဆိုတော့ဒါပဲခုခံကာကွယ်တဲ့အနေထားနေပဲလုံနေရတဲ့အခါကျတော့ကျွန်တော်တို့ကဘာပဲလုပ်ရလဲဆိုတော့လူထုနဲ့ပြန်ပြီးတော့အားကိုးနေရတယ်လူထုအားနဲ့ပဲကိုတော်လိုင်းရင်လှုပ်ချင်တဲ့ဟာဥပမာပြရှင်းပြောရမယ်တနတ်တက်လက်ရဖို့ဆိုတာအဲ့လူထုကပဲဝယ်ပေးရတယ်ဗျအဲ့ဒါကျွန်တော်တို့အဲ့ဒီနဲ့ပဲပြန်လှုပ်နေရတာတော်တော်အဲ့ဒါကျွန်တော်ဘယ်လိုသိလဲဆိုတော့ကျွန်တော်ဒီတော်လန်ကြီးကကျွန်တော်တို့အဖိုးကြီးကစတာဟုတ်ကျွန်တော်တို့အဖိုးကစတဲ့ဟာရောကျွန်တော်အဖိုးတွေကပြန်ပြောပြရကျွန်တော်သိထားတာမဟုတ်ကျွန်တော်ဒီလိုပြောလို့မရဘူးသူတို့ကိုယ်တိုင်ရွာစဉ်လှည့်ပြီးတော့ပတ်စံကောက်ပြီးတော့တနတ်တွေဝယ်နေရတယ်အနေထားတော်လန်ကြီးစတဲ့အနေထားအဲ့လိုဖြစ်နေတယ်ဘာဖြစ်လို့ဆိုတော့ဟိုဘယ်သူမှမပေးဘူးလေဟောအဲ့လိုအနေထားဖြစ်လာတဲ့အခါကျတော့ကျွန်တော်ပြောချင်တာတော့တပိုင်းပေါ့နော်ဘယ်လိုပဲဖြစ်ကျွန်တော်အဲ့လိုတော်တော်လေးပြင်းပြင်းထန်ထန်ရှိလာတဲ့အခါကျတော့ဟိုတော်လိုင်းဆက်ချင်းမှာတိမ့်ပိုင်နေတဲ့မြို့ပေါင်းက60ကျော်လေဗျဘုမပြောဒါလည်းတော်တော်ထူးခြားတယ်အဲ့ဒီ60ကျော်ကိုဒါမှမဟုတ်ကျွန်တော်တို့ဘလို့မှကြာထိန်းလို့မရဘူးဘာမှမလဲဆိုတော့ကျွန်တော်မှဟိုဒီဟိုဘယ်လိုပြောမလဲဒီစိတ်ဓာတ်ရေးရအင်အားအရသာကျွန်တော်တို့မှာတော်လိုင်းဖြစ်ဖို့အတွက်ဘာမှကြိုတင်ပြင်ဆင်တာမရှိဘူးဟိုကျွန်တော်တို့ခေါင်းဆောင်ကလည်းနိုင်ငံရေးပြဿနာကိုနိုင်ငံရေးနဲ့ဖြေရှင်းမှာတောက်လျှောက်ပြောလာတဲ့အခါမှာကျွန်တော်တို့ကလည်းဒီတော်လိုင်းအတွက်ဘယ်သူမှမပြင်ထားဘူးဟိုတချို့ကပြောတယ်ဒီတော်လိုင်းက3လနိုင်ပဲပြီးမယ်နော်3လနဲ့ပြီးမယ်ပြောတဲ့လူကနှစ်30လည်းမပြီးနှစ်60လည်းမပြီးကိုက80ကျော်သွားတယ်ဘာဖြစ်လို့ဆိုတော့တော်လိုင်းဖြစ်ဖို့အတွက်ကတကယ်လိုအပ်တဲ့ပြင်ဆင်မှုဆိုတာဒါဟာတကယ်မြန်မြန်ဆန်ဆန်နဲ့အောင်မြင်တဲ့တော်လိုင်းတွေကဒီလိုပဲဖြစ်တယ်အဲ့တော့ကျွန်တော်တို့တော်လိုင်းအဲ့လိုမဟုတ်ဘူးကိုလုံးဝမျှော်လင့်ထားတဲ့ပြဿနာတစ်ခုကိုဖြေရှင်းရမယ်နိုင်ငံရေးနဲ့ဖြေရှင်းဘလို့မှလမ်းချနောက်ဆုံးကြတော့ကိုခုခံကာကွယ်ရတဲ့အနေထားရပ်သွားတော့ဘာမှကင်ကြမရှိဘူးအဲ့ဒါဟိုလူတို့ကပဲလောက်ရှိတိမြပတ်စံလေးနဲ့ကောက်ပြီးတော့အဲ့မှာကိုယ့်အကိုမီဂျုံမောင်းပြောက်ဝယ်တက်ပြီးတော့ပြန်ပြီးတော့ခုခံရနေတာဖြစ်ဆိုဒီလိုမျိုးဖြစ်လာတဲ့အခါကျတော့ကျွန်တော်တို့ရဲ့ဖြတ်တန်းမှုကဒီလိုဟိုခက်ခဲရင်ခက်တီးတဲ့ဒီလိုဖြစ်လာတဲ့အခါကျတော့ကျွန်တော်တို့ကဘလို့မှဟိုလွယ်ကူနဲ့လက်မြောက်ရှုံးပေးတဲ့အကျင့်ကမပါလာဘူးအဲ့ဒီမှာဘာဖြစ်လဲဆိုတော့ဒီဟာစခဲ့တဲ့ကျွန်တော်တို့အဖိုးအဖွားတွေကလည်းကျွန်တော်တို့တောက်လျှောက်တုံတင်လာခဲ့တယ်အဲ့ဒီဟာကြီးကဒီဟာကြီးကစရခဲ့တယ်ဒါပေမဲ့ဆုံးအောင်ငါတို့လောက်ရမယ်ဆိုတာအဲ့ဒီမှာကျွန်တော်တို့ခေါင်းထဲမှာပြစ်သွင်းထားလိုက်တယ်ငါတို့စပြီသူသဖြင့်ကျွန်တော်တို့ခေါင်းဆောင်ကြီးဆိုလည်းပြောတယ်ဒီတော်လင်းကစပြီးတော့စပြီးဆိုရင်တော့ပြီးတဲ့အထိလောက်ရမယ်ဆိုတာဒါအဲ့ဒါကြောင့်မလို့ကျွန်တော်တို့ကခါပဲဖြစ်တူးပဲဖြစ်ဘလို့မှရှောင်လို့မရတော့ဘူးအဲ့မှာကျွန်တော်တို့အနေထားအဲ့လိုဖြစ်လာတဲ့ခါကျတော့ဘလို့ပဲဖြစ်ဒီလိုရှိလာတဲ့ခါကျတော့ဒီရဲ့နောက်ဆက်တွဲတွေကအင်မတန်မှပဲဟိုဝမ်းနေစရာကောင်းပါတယ်ဒါစစ်ဖြစ်တယ်ဆိုတာပျော်စရာမကောင်းပါဘူးဟိုရွာတွေမီးရှို့တယ်တတ်တယ်ဖြတ်တယ်ဆိုတော့ဟိုကျွန်တော်တို့လုံငန်းနှစ်90ဒီလိုပဲကြုံလာကြတာရွာတွေအကြီးကျယ်ပြတ်တာပဲနေရာကောင်ဒါ
ဒါပေမဲ့လို့ကျွန်တော်တို့ကင်ပြီးပြီလေလှက်လို့လို့မရတော့ဘူးသို့တော်ညာလည်းပဲကျွန်တော်ဒီကြားထဲမှာနိုင်ငံရေးပြဿနာကိုနိုင်ငံရေးနဲ့ဖြေရှင်းနိုင်အောင်ဆိုပြီးတော့ကျွန်တော်နီလန်းချတာအချိန်မှမနေဘူး1949မှာတစ်ခါနောက်တော့1958မှာတစ်ခါ1963မှာတစ်ခါနောက်အဲ့ဒါပြီးတဲ့နောက်မှာဗိုလ်ချုပ်နေဝင်ကတက်လာပြီးတော့1962မှာသူက63ပြက်ကြတဲ့ဟိုအပြတ်ရှင်းဆိုတော့မြန်လန်စနစ်နဲ့တစ်ခါတည်းဟိုဖြတ်လေးပြချထွက်လိုက်တာအဲ့နှစ်ပေါင်း30တွင်တွဲဆောင်ဆွေးနွေးပွဲအပြစ်ခါစဲကရှေ့ကိုမရှိတော့တာ1962 63ပြီးကြတဲ့အဲ့ဒါပြီးတော့ပြန်ပြီးတော့ဖြစ်လာခဲ့တာနှစ်ပေါင်း20 30လောက်ကြာလာတဲ့အခါမှာ1995လောက်မှာပဲစကားပြောဖို့လမ်းတွေကနည်းနည်းပွင့်လာတယ်ပေါ့ဗျာအဲ့ဒါလည်းအဆင်မပြေဘူးက90ခုလည်းရောက်ပြတ်သွားပြန်အောင်နော်နောက်ပြီးတော့ဒီလိုနဲ့ဟိုနှစ်ပေါင်း10နှစ်ကျော်20လောက်ကြာသွားတဲ့အခါမှာ2011နောက်ဦးသိန်းစိန်တူတူနဲ့ပြောရဆိုဦးသိန်းစိန်ခစ်လက်ရရောက်တာအခါမှာဆိုတော့အဲ့မှာကဲညဉ့်ညဉ့်ဆွေးနွေးစကားပြောကြမှာဆိုတော့အစတုန်းကတော့သူတို့ဟိုထုံးစံတိုင်းပေါ့ကွာခင်ဗျားတို့ဟိုလက်နဲ့တွေဘာတွေကတော့အခုလောလောဆယ်ကင်ထားလို့ရပြီမဲ့ခင်ဗျားတို့ဒါတွေပါတီထောင်ပါနောက်စီးပွားရေးလုပ်ပါဒါပဲကျွန်တော်တို့ကပြောတာမဟုတ်ဘူးဒီပြဿနာနိုင်ငံရေးပြဿနာဖြစ်ရှင်းရတဲ့အတွက်ကြောင့်မို့ဒီပါတီထောင်ဟိုဒီမိုကရေဥစ္စာပေါ့နော်ဒီဟိုကော်မတီထောင်မတဲ့ဒီဟာစီးပွားရေးလုပ်နေပြမှာမဟုတ်ဘူးအဲ့ဒါမှကျွန်တော်ပြောတာမဟုတ်ဘူးအခုက2012မှာကျွန်တော်တို့ဟိုနှုတ်နှစ်ဖက်ပြစ်ခတ်ဆဲဖြစ်တဲ့သို့တော့အဲ့ဒီကတဆင့်ပြီးတော့တပီလုံးပြစ်ခတ်ဆဲအောင်ကြိုးစားကြစို့အဲ့ဒီပြစ်ခတ်ဆဲဆိုတာဟာလေဒီပြစ်ခတ်ဆဲနဲ့ပြီးတာမဟုတ်1988 89မှာလောက်ခဲ့တဲ့အဖွဲ့တွေရှိတယ်လေသူတို့ကအဲ့မှာဘာနိုင်ငံရေးမှမပြောဘူးလေအဲ့လိုပဲနှစ်အများကြီးကျွန်တော်တို့အဲ့လိုမဖြစ်ချင်ဘူးအဲ့ဒီပြစ်ခတ်ဆဲပြီးတော့မှနိုင်ငံရေးဆွေးနွေးပါကဲအဲ့လိုဆွေးနွေးပါဆိုတဲ့အခါကျတော့အဲ့ဒီခေတ်တုန်းကတော့ဟိုဒီလိုလုံနိုင်အောင်အတွက် NCA ဖြစ်လာဖို့အတွက်ဆိုနှစ်နီးပါးလောက်ကြာတဲ့ကဆွေးနွေးရတယ်အဲ့ဆွေးနွေးတဲ့အခါမှာကျ NCA ဖြစ်လာတယ်လေဒီလုံးပြစ်ခတ်ရစေဆိုတာဖြစ်လာသို့တော့ညာလည်းပဲအဲ့ဒီမှာဒီလုံးပြစ်ခတ်ရစေဆိုတာဒီပြစ်ခတ်သက်မဟုတ်ဘူးနိုင်ငံရေးဆွေးနွေးပွဲတက်နိုင်ဖို့အတွက်လုပ်တာဒါပေမဲ့တကယ်တမ်းကျတော့ကျွန်တော်တို့2015မှာ NCA ဆိုပြီးတော့သဘောတူညီချက်ရတယ်နောက်ပြီးတော့ဟိုတွဲဆောင်ဆွေးနွေးပွဲဟိုနိုင်ငံရေးဆွေးနွေးပွဲတွေလုပ်မယ်ဆိုပြီးတော့လုပ်လာတယ်သို့တော့ညာလည်းပဲအဲ့မှာသဘောတူတဲ့ဖွဲ့လက်မှတ်ထိုးတဲ့ဖွဲ့တွေမှာစစ်တပ်ပါတယ်ဗျဗမာစစ်တပ်ပါတယ်နော်ဗောအဲ့ဒါဆိုတော့ကျွန်တော်တို့ကလည်းအဲ့လိုမဖြစ်အောင်ဆိုပြီးတော့နိုင်ငံတကာခေါ်သွင်းလာနိုင်ငံတကာရှစ်မောက်မှာလက်မှတ်ထိုးရဟုတ်တယ်ထိုးတယ်ဟိုနိုင်ငံတွေအများကြီးပါတာပဲတရုတ်ပါတယ်အိန္ဒိယပါတယ်ဂျပန်ပါတယ်ထိုင်းပါတယ်နောက်ဆုံး EU ပါတယ်ကုလသမဂ္ဂပါတယ်ဗျဆိုတော့ဒီလောက်ဆိုရင်တော့သူလူတကာလူရှိသူရှိမှလက်မှတ်ထိုးတဲ့နောက်ကျွန်တော်တို့တွေ့တာတော့ဘယ်လိုပဲဖြစ်ဖြစ်လူရှိသူရှိမှလက်မှတ်ထိုးရင်တော့အကောင့်တွေဒီစာချုပ်အပေါ်မှာအကောင့်တွေပေါ်တဲ့အခါမှာတော့ဓာတ်လောက်လည်းမိုက်ကန်းစရာအကြောင်းမရှိပါဘူးဆိုတော့ကျွန်တော်ခက်ယူပဲတွေးတယ်ဒါပေမဲ့တကယ်တမ်းကျတော့လက်မှတ်လည်းထိုးပြီးတော့ခုမှကိုနားမထောင်တော့ဟိုထိုးပြီးတဲ့ဟာတခုမှကိုမလိုက်နာဘူးမလိုက်နာတဲ့အပြင် तू ကဘယ်လိုသဘောထားလဲဒီလက်မှတ်ထိုးထားတဲ့ဟာမင်းတို့တော့လိုက်နာမယ်ငါတော့လိုက်နာကြမလို့ဆိုတဲ့အချိုးမျိုးနဲ့အဲ့လိုလှုပ်လာတဲ့အခါမှာကျွန်တော်တို့လင်းငှနဲ့တွင်စကားထိုင်ပြောတယ်ဗျာဟိုငញ្ញရအောင်ဆိုတော့ကျွန်တော်ကြိုးစားတာလက်ကုံပဲကျွန်တော်ခင်ဗျာတကယ်လက်ကုံလဲစိတ်ပန်းလူပန်းတော့ပြစ်သွင်းပြီးတော့ကို့မှာရှိသမျှညံစွမ်းဟိုကိုစားစဉ်းစားညဟိုရှိသမျှအင်အားတွေ resource တွေရှိသမျှပုံအော်ပြီးတော့အဲ့မှာအချိန်လည်းပေးရတာသို့တော်ညာလည်းပဲနောက်ဆုံးကြတော့ဘယ်လိုပဲပြောသိတဲ့အတိုင်းပေါ့လေ2021နော်2021ဖေဖော်ဝါရီ 1နဲ့ဖြစ်လာတဲ့အခါမှာအဲ့လိုဖြစ်လာခါနီးရက်ပိုင်းလိုမှာကျွန်တော်တို့တားသေးတယ်ဗျ2021 January 29ရက်မှာ KNU ကိုယ်တိုင်ကစာထုတ်ပြီးတော့ထုတ်ပြန်ကြေညာတစ်ခုထုတ်ပြီးတော့အဲ့ဒါလေတံပြစ်နေပြီအာနာသိမ့်မယ်တကယ်လုပ်ပြီကျွန်တော်တို့ပြောတယ်မသိမ့်နဲ့ခင်ဗျားတို့သိမ့်ရင်ပြတ်စရာမရှိတော့ဘူးပြဿနာဒီတက်ပို့ရှုပ်သွားမယ်ကျွန်တော်တို့စာထုတ်ပြီးတော့တားတယ်အဲ့ January 29ရက်နေ့မှာတားလည်းမရဘူးနောက်ဆုံးကြတော့ February 1မှာအာနာထပ်သိမ့်လိုက်တော့အဲ့ဒီနောက်တရက်မှာပဲအာနာထပ်သိမ့်ပြီးနောက်တရက်မှာကျွန်တော်တို့ KNU ရဲ့ CEC ရောနော် KNU ရဲ့အလုံးစုံကော်မတီခေါ်ပြီးတော့တခါတည်းကလမ်းကြောင်းအချိုးကွေ့ချိုးလိုက်ပြီလေကျွန်တော်တို့ပြောတယ်ဟိုကျွန်တော်ပြောတယ်နားမထောင်ဘူးလေညဉ့်ဖြစ်စဉ်ကိုကျွန်တော်တို့စိတ်แท้လူရောကိုရောစိတ်ရောတစ်ခါပြစ်သွင်းလာကျွန်တော်၄-၅နှစ်အတွင်းမှာလုံးဝနားခွင့်မရှိဘူးဒါပေမဲ့ तू ကနားမထောင်တော့လုံးဝကိုအဲ့ NCA ကိုလုံးဝချိုးဖောက်လိုက်ပြီးတော့တခါတည်းဟိုအာနာသိမ့်လိုက်တဲ့အခါမှာ NCA ဘလို့မှအကောင့်ထဲပေါ်လို့မရတော့ဘူးနိုင်ငံရေးဆွေးနွေးပွဲကဘလို့မှပြောစရာမရှိဘူးဟိုသူနဲ့ကိုယ်နဲ့စကားထိုင်ပြောစရာအကြောင်းမရှိတော့ဘူးကျွန်တော်အဲ့ဒါကဘလို့ရက်မှာလုပ်လဲဆိုတော့အာနာသိမ့်ပြီးနောက်တရက်မှာ KNU CEC ထိုင်အဲ့ထိုင်တာတခါတည်းဆုံးဖြတ်ရချပြီးတော့ကျွန်တော်တို့ကဘာလုပ်လဲဆိုတော့တခါတည်းဟိုကိုယ့်ရဲ့ခရံတွေကိုတခါတည်းညွှန်ကြားလိုက်တယ်ကဲမင်းတို့အခုအာနာသိမ့်လိုက်ပြီနော်ပြီးခဲ့တဲ့အတွေ့အကြုံတွေအများကြီးရှိတယ် KNU က1962ခုနှစ်တုန်းကလည်းအာနာသိမ့်ပြီးတော့ဟိုလူတွေတတ်တယ်ဖြတ်တယ်အဲ့ဗမာပြည်တဲ့လူတွေကရင်မဟုတ်ဘူးတခြားမျိုးသားတွေတခြားလူမျိုးတွေအများကြီးပြေးလာတယ်ကျွန်တော်တို့လက်ခံတယ်88အဲ့လိုပဲသူတို့အာနာသိမ့်လိုက်တယ်နောက်ပြီးတော့လူတွေရှောက်တတ်တယ်ကျွန်တော်တို့စီကိုပြေးလာတယ်ကျွန်တော်တို့လက်ခံတယ်ဒီတစ်ချိန်လဲအခုအာနာသိမ့်ပြီးမိနစ်တုန်းကနောက်တရက်နိုင်ငံအတွင်းကျွန်တော်တို့စီကိုအများကြီးပြေးလာတော့မယ်ဘာလို့လဲသူတို့လောက်တတ်တာလူတတ်တာပဲလေလူတတ်တဲ့နောက်ကတော့လူကမနေရဲဘူးတော့ပြေးလာမှာပဲဆိုတော့ကျွန်တော်ပြောတာမလွယ်ဘူး
ကျွန်တော်ညွှန်ကြားရက်ထုတ်လိုက်တာအဲ့ဒီဖေဖော်ဝါရီလပထမအပတ်ထဲမှာပဲနောက်တစ်ပတ်ပဲထွက်ပြေးလာတဲ့လူပေါ်လာတာပဲဗျကျွန်တော်တို့ပြောတာကျွန်တော်တို့တွေ့ကင်းလုံးဝမလွယ်ဘူးဘာဖြစ်လို့ဆိုတော့ကျွန်တော်ညွှန်ကြားလိုက်တယ်ကိုခရန်တွေကိုခင်ဗျားတို့စားစရာတောက်စရာတွေတော့ပြင်ထားပါနေစရာဟိုအရာကြီးနေဖို့တဲတဲ့ဆောက်ထားလိုက်ပါကျွန်တော်တို့ညွှန်ကြားလိုက်တယ်အဲ့ညွှန်ကြားလိုက်တိုင်းတော့အဲ့လိုဖြစ်လာတယ်ဆိုတော့ဒါကကျွန်တော်တို့ဗာလဲကျွန်တော်တို့မှရှိတာမဟုတ်ဘူးဘာမှမရှိဘူး KNU ဆိုတာတခြားဖွဲ့စည်းနဲ့နိုင်ရှင်လိုက်ဘာမှရှိတာမဟုတ်ဘူးဒါရှင်းပြောလို့ရတယ်သို့တော်ညာလည်းပဲကျွန်တော်တို့ကဗာလဲဆိုတော့လူသားချင်းစာနာထပ်ထွားမှုအပေါ်မှာလူနဲ့သူလူသားတယောက်တော့ကျွန်တော်တို့အဲ့လိုနှိမ့်ဆက်တာဘလို့မှရက်ကြည့်လို့မရဘူးဗျကျွန်တော်တို့ကအဲ့ဒါမူဝါဒရှင်းတယ်အဲ့လိုရက်ကြည့်နေပေါ့ကိုရှိတဲ့ဟာနဲ့ငပိပဲရှိစားပဲရှိကျွန်တော်တို့ကြွေးမယ်နေခွင့်ပေးမယ်အဲ့ဒါကျွန်တော်တို့မူဝါဒပဲအဲ့လိုဖြစ်လာတဲ့ခါကျတော့ကျွန်တော်တို့ဟိုတိတဲ့အတိုင်းပေါ့လေအဲ့ဒီအနာသိန်းတာပဲလပိုင်းပဲရှိကျွန်တော်တို့ March လလောက်ပိုင်းဆိုတော့ဟိုယာကနာနဲ့ထောင်တော့တောင်းနာမှာအဲ့လောက်ကိုရောက်လာတာဟိုစီနီယံအကုန်လုံးပေါ့ဗျာစီနီယံလုတ်တဲ့လူရောပြေးလာတယ်အစုံစိပဲအဲ့ဒီမှာကြားတယ်ဟိုတက်ရောပလက်ရောအကုန်ပါအော်ကျွန်တော်ကြည့်လိုက်တော့တောင်းနာကိုရလာဒီတောင်းနာခင်ညိုလို့ကြွေးမလဲဒီဟာကြီးကကို့မှာလဲစားဖို့တော့အနေနိုင်ဒါပေမဲ့အဆိုးရရအကောင်းလို့နော်ကျွန်တော်တို့ကတော့ဘယ်လိုပဲဖြစ်ဖြစ်ဒီလိုဟာမျိုးကြတော့ဘာရသွားတဲ့အခွင့်အရေးလဲဆိုတော့ဒီဆက်အနာရှင်စနစ်ကိုတိုက်ဖြတ်ဖို့ဆိုတာကျွန်တော်တို့တစ်ခွက်တည်းကဘယ်လိုမှမဖြစ်နိုင်ဒါလည်းကျွန်တော်တို့ခံယူပြီးသားပါ1956ခုနှစ်ကလေးကကျွန်တော်တို့ KNU ကွန်ဂရက်ချမှတ်လိုက်တဲ့လမ်းစဉ်ကပါလဲဆိုတော့ဒီတိုင်းပြည်ကို Federal Democracy နဲ့တည်ဆောက်မယ်ဆိုတာအသေးချာကိုချမှတ်လိုက်တာအဲ့ဒီလမ်းစဉ်အတိုင်းကျွန်တော်တို့လိုက်လျှောက်လာကျွန်တော်တို့အဖိုးခေကလေးအခုကျွန်တော်ဆိုမြေဒါကျွန်တော်တို့ကင်ဆွဲတော့မှဒီဟာလုံးဝလမ်းမချော်ဘူးကင်ထားတဲ့ဟာပေါ့ဘာလဲတခုတော့ရှိတာပေါ့ဗျာဒီကတော့မလိုက်နိုင်တဲ့လူကတော့ဟိုချော်ဒီချော်ရှိမှာဒါပေမဲ့အဖွဲ့အစည်းအနေနဲ့လုံးဝမချော်ဘူးဒီကိုဆက်ကင်ပြီးတော့ဒီလမ်းစဉ်အတိုင်းပဲကျွန်တော်တို့ကဒီတိုင်းပြည်မှာရှိတဲ့လူသူအားလုံးအထူးသဖြင့် KNU ရဲ့ဥစားပေါ့နော်ဟိုဖွဲ့စည်းပုံအခြေခံဥပဒေထဲမှာဒါလည်းတော်လိုင်းကာလမှာကျင့်သုံးတဲ့ဖွဲ့စည်းပုံအခြေခံဥပဒေပဲဖြစ်ပါတယ်ဒီမှာဗာပြောထားလဲကျွန်တော်တို့ vision ထဲမှာနောက်ဆုံးတစ်ချက်ဖြစ်တဲ့ကျွန်တော်တို့ကရင်မျိုးသားအရေးအပြင်ကျွန်တော်တို့ပြည်ထောင်စုထဲမှာရှိတဲ့လူမျိုးအားလုံးရဲ့ democracy ရဖို့အခွင့်အရေးဟာဒီတိုင်းပြည်မှာရှိတဲ့လူအားလုံးရဲ့အခွင့်အရေးမရနိုင်သေးကျွန်တော်တို့ဒီလမ်းဘယ်လိုမှရှောက်လို့မပြီးနိုင်ဘူးအဲ့ဒါကြောင့်မလို့ဒီလူတွေဒုက္ခတွေ့နေတဲ့ဟာကိုကျွန်တော်တို့ရကြည့်နေလို့မရဘူးကျွန်တော်လုပ်ရမယ်အဲ့ဒါကြောင့်တော့ဒီရတဲ့အခွင့်အရေးဟာဒါရ62ခုနှစ်မှာတစ်ခါ88မှာတစ်ခါသို့တော်ညာလည်းပဲဒီတစ်ခါမှာရတဲ့အခွင့်အရေးကဘာဖြစ်သွားလဲဆိုတော့လူဒုတိယလုံးကိုယ်တိုင်ရတယ်မျက်စိပွင့်နားပွင့်ဖြစ်လာပြီးတော့အရင်ကလိန်ညာခဲသမျှတွေကအကုန်လုံးဘွားနဲ့ပေါ်လာပြီးတော့ဒီတော်လိုင်းကတကယ်တရားမျှတတဲ့တော်လိုင်းဖြစ်တယ်ဆိုတာကျွန်တော်ကိုယ်တိုင်ကလည်းကောင်းသိလာတယ်လူဒုတိယလုံးကလည်းကောင်းနားလေတယ်ဆိုတာကိုကျွန်တော်တို့အတွက်တကယ်အမြတ်ပဲဘယ်လိုပဲဖြစ်ဖြစ်ဒီလိုလက်ခံခြင်းအဖြစ်ကျွန်တော်တို့ကိုဥတီကိုပြတ်မှတ်ထားပြီးတော့ချရမယ်ဆိုတာကျွန်တော်သိပြီးသားအဲ့ဒါကြောင့်လို့ဘာမှဝန်နေစရာမလိုလာမယ်ဆိုတာကျွန်တော်လည်းသိပြီးသားဆိုတော့ပြောနေစရာမလိုတော့ဘူးလောက်စရာရှိတာလောက်သွားတာပဲအဲ့ဒါမျိုးကျွန်တော်အဲ့ဒီတည်းကစပြီးတော့ကျွန်တော်တို့တစ်ဖွဲ့ချင်းဟိုကျွန်တော်တို့ကိုရင်ရပါပဲစပြီးတော့ဟိုဦးစီးဦးဆောင်လို့ပဲပြောကြပါစို့ကျွန်တော်တို့ရှိလာတဲ့အဖွဲ့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ရောက်လာတဲ့အဖွဲ့ဆိုပထမဦးဆုံးဒီအာနာသိန်းခံလိုက်ပြီးတော့ကျွန်တော်တို့နဲ့ပထမဦးဆုံးလာတွေ့တဲ့အဖွဲ့ဆိုတော့ဒီဖေဖော်ဝါရီလ18ရက်နေ့မှာကျွန်တော်တို့ပထမဆုံးချိန်စတွေ့တယ်လေအဲ့တော့စတွေ့တယ်ဆွေးနွေးတယ်နောက်ပြီးတော့ March လ April လတဲ့ခါမှာကျွန်တော် NUG တို့ NUCC တို့ဖြစ်လာအောင်ကျွန်တော်အဲ့ဒါစပြီးတော့တစ်ဆင့်ချင်းဆင်းတက်လာတာဗျအဲ့ဒီမှာတစ်ချိန်တည်းမှာလည်းထူးခြားတာဒီနေ့ဒီကလတ်မှာဆက်သွယ်ရေးစနစ်ကနီလန်ကောင်းတဲ့ခါကျတော့88နဲ့မတူတော့ဘူးဗျနီးစနစ်တွေကကောင်းလာတဲ့ခါကျတော့ဒီကျွန်တော်တို့စီကိုအကုန်လုံးမရောက်နိုင်သည့်တိုင်အောင်ပြည်တွင်းထဲမှာမြို့ထဲမှာကြံနေခဲ့ပြီးပုံအိုးပွယ်ရှိုးနေတဲ့လူတွေကလည်းသူ့နီးသူ့ရရနီလန်းနေနဲ့သူဆက်လက်လှုပ်ရှားတယ်သူတပြည့်တပိတ်အဖွဲ့ကြီးတွေပေါ့နော်အဲ့ဒီအဖွဲ့ကြီးတွေကလည်းကျွန်တော်တို့တောင်းချောက်ဆက်သွယ်ပြီးတော့စကားပြောတာအများအားဆွေးနွေးတယ်နေ့တိုင်းဆွေးနွေးရဆိုတော့နောက်ဆုံးကြတော့ဗျာဒါ NUCC ဆိုတဲ့အဖွဲ့ကြီးကပါလာပြီးတော့ကျွန်တော်တို့အခုဒီမရပ်တည်နိုင်ပြီးတော့အခုကနိုင်ငံရေးရှေ့ဆောင်အဖွဲ့ကြီးအနေနဲ့မရပ်တည်နိုင်ပထမဦးဆုံးချိန်ပြည်သူညီလာခံတောင်မှဒီပြီးခဲ့တဲ့ January လမှာကျွန်တော်တို့ဥစားပြီးတော့နော်ခေါ်ဆိုနိုင်ပြီပေါ့ဒါကတော့တစ်ပိုင်းပေါ့နော်နိုင်ငံရေးရကျွန်တော်အဓိကရည်မှန်းချက်ပါလဲဆိုတော့ဆရာနာရှင်ကြစေဆရာနာရှင်စနစ်ကြဆုံးရင်းပဲလေအဲ့ဒီလောက်လာတဲ့အခါမှာကျွန်တော်တို့ပြောချင်တာကတော့ဒီစစ်ရေးနီလန်းနဲ့ပဲကျွန်တော်တို့ပြန်ချလို့မရဘူးတခြားနီလန်းနဲ့တခါတည်းပေါင်းပြီးတော့ဖြစ်နိုင်တဲ့နီလန်းတွေလည်းအကုန်လုံးကျွန်တော်တို့စုစည်းပြီးတော့လှုပ်သွားရမယ်ဥပမာနိုင်ငံရေးနီလန်းအဖြစ်တော်လည်းကောင်းနိုင်ငံရေးနီးဆိုတာကတော့ဘလို့ပဲဖြစ်ဒီလူတွေကဘလို့မှဟိုတရားဝင်မှုမရအောင်ကျွန်တော်စူးစမ်းရမယ်ခြားအဖွဲ့တွေနဲ့ကျွန်တော်စုစည်းပြီးတော့တခါတည်းလုံးဝအတိမပြုခံအောင်လုပ်မယ်ဟို88ရှေ့တုန်းကလို့စစ်အစိုးရအားတဲ့ထိုင်ကုန်မြဲနေတဲ့အနေအထားမျိုးကျွန်တော်တို့လက်မခံနိုင်တော့ဘူးဒီတခါတော့လုံးဝဒီကောင်တွေထိုင်ကုန်မြအောင်ကျွန်တော်လုပ်ပြမယ်ဆိုတော့အဲ့ဒါလေးစိတ်ထားနဲ့ကျွန်တော်လုပ်တဲ့အခါကျတော့အခုတည်းဒီကောင်တွေအခုတည်းထိုင်ကုန်လည်းမရသေးဘူးဆိုတာနိုင်ငံရေးနီလန်းအဖြစ်တော့တန်တမန်ရေးနီလန်းအဖြစ်တော့ကျွန်တော်ချတယ်နောက်ပြီးတော့စီးပွားရေးပိတ်ဆို့မှုဆိုတာအရင်တော့ကျွန်တော်လုပ်ခဲ့တယ်ထိအောင်မသိမရှိဘူးဒါပေမဲ့အဲ့နီလန်းစွန့်လို့မရဘူးသူတို့ကပြောတယ်ကျွန်တော်တို့နိုင်ငံ3-4နိုင်ငံနဲ့ကျွန်တော်တို့ပေါင်းတဲ့မိတ်ဆွေတွေရှိတယ်ဆိုရင်တော့ကျွန်တော်တို့မဂရုမစိုက်ပါဘူးဆိုတော့သူတို့အားကျသေးတယ်လေဒါ
ဒါပေမဲ့ဒီနေ့ဒီခါလာမှာဒီလိုစီးပွားရေးပိတ်ဆို့တဲ့တန်ဟာကိုကျွန်တော်တို့ဒီတက်ပိုပြင်းထန်အောင်နီလန်းရှာပြီးတော့လှုပ်သွားဖို့ပဲရှိတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကမ္ဘာအခြေအနေကကြာမခံနိုင်ပါဘူးသူတို့အဲ့လိုလုပ်မှဆိုတော့ကျွန်တော်အဲ့ရမလို့ကျွန်တော်ဖြစ်နေတဲ့နီလန်းတွေနဲ့စစ်ရေးနီလန်းတွေပေါင်းစည်းပြီးတော့ကျွန်တော်တို့လှုပ်သွားရင်တော့ဘာမှမခံနိုင်ကြဘူးတို့တော့တစ်ခုပဲရှိတယ်ဒီစစ်ရေးနီလန်းစာကျွန်တော်တို့ဟာဟိုတရားဝင်တဲ့နီလန်းတွေနဲ့ဟိုပြောင်ကြလက်နက်တွေအထူးသဖြင့်ဟိုစားပေါ့နော်စစ်ရေးတဲ့လိုအပ်တဲ့ဟာတွေကရှာလို့အရန်ခက်ခဲတာတော့အမှန်ကန်ပဲအဲ့ဒါမျိုးကျွန်တော်တို့ဖြစ်နိုင်ရင်ဒီနေ့ဒီကာလမှာကျွန်တော်တို့တိုက်ပွဲဝင်တဲ့တိုက်ပွဲတကယ်နီလန်းမှန်တယ်တရားမျှတမှုရှိတယ်ကျွန်တော်တို့ကဒီမိုကရေစီအခွင့်အရေးကျွန်တော်တို့လွတ်လပ်တဲ့အခွင့်အရေးတွေကျွန်တော်တို့မှာထိုက်တန်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကိုကူညီတင့်တဲ့လူတွေကကျွန်တော်တို့ကိုကူညီတင့်တယ်ဆိုတာကျွန်တော်တို့အခိုင်အမာပြောခြင်းတယ်တစ်အချက်ကကျွန်တော်တို့ဘာလို့လဲတစ်အချက်ကဒီစစ်အာဏာရှင်ပြုတ်ကျရေးဆိုရယ်ကျွန်တော်တိုက်ဖြတ်တဲ့နေရာမှာကျွန်တော်တို့လက်နဲ့အင်အားအများကြီးလိုတယ်တော့အခုနဲ့အခုဒီထားမျိုးနဲ့မရဘူးဒီထက်အများကြီးလိုတယ်ဒုတိယအချက်ကဘာလဲဆိုတော့ကျွန်တော်တို့လူထုကိုကာကွယ်ဖို့လိုတယ်ဒီလိုစစ်ဖြစ်လာတဲ့အခါမှာကျွန်တော်တို့အထူးသဖြင့်အာဏာသိမ်းပြီးတဲ့နောက်မှာဆက်ပုတ်ပြင်းထန်လာပြီးတော့ကျွန်တော်တို့ဒေတာအသီးသီးမှာဟိုဖြစ်လာတဲ့အခါကျတော့ဘာဖြစ်လာလဲနောက်ဆက်တွဲနေတဲ့ကျွန်တော်တို့လူတွေကပြေးလွှားနေရတယ်ဒီကားတယ်ဆိုတော့ဘာလဲဆိုတော့အဲ့မှာဆက်အာဏာသိမ်းပြီးတဲ့နောက်မှာဒီကျွန်တော်တို့ IDP အသစ်ဥယျာ9000တိတက်သွားတယ်ဗျအခုက9000တိတက်သွားတယ်ဆိုပေမဲ့အဲ့ဒီမတိုင်ခင်လည်းရှိထားတဲ့ IDP ကသူ့အိမ်ပြန်လို့မရဘူးအဲ့ဒါပေါင်းလိုက်တဲ့အခါကျွန်တော်ခရင်ခုစလုံးမှာအခု IDP ရဲ့ဥယျာ2သိန်းကျော်တယ်ကျွန်တော်တို့ရဲ့တော်လန်ရေးကဘယ်သူပေါ်မှာပဲမှီကိုနေရလဲမှီတည်နေရလဲဆိုတော့လူထုပေါ်မှာလူထုအားနဲ့ပဲမှီတည်နေရတယ်သို့တော့ဒီနေ့ဒီကာလမှာလူထုတွေကပြေးလွှားနေရတယ်ဆိုတော့ကျွန်တော်တို့ဘယ်လိုလုပ်မလဲသို့တော့ညာလည်းပဲကျွန်တော်ကိုယ့်ရဲ့ဖြတ်သန်းမှုရလုံနီးလဟန်တော့ရှိပါတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကတော့ဒီနေ့ဒီကာလမှာကျွန်တော်တို့ဓာတ်လောက်တောင်ဥစားအောင်တော့တရားမျှတမှန်ကန်တဲ့တော်လန်ရေးတစ်ခုဆင်နွှဲတဲ့အခါမှာနိုင်ငံတကာဒီနေထားမျိုးမကြည့်တင်တော့ဘူးကျွန်တော်ပြောချင်တာဒီသူတရားလာမှတရားဥပဒေတေချာကြည့်ပြီးတော့အဲ့ဒါဘာလို့တင်လဲဆိုတော့နေရာဥစားပေါ့အထူးဖြင့်နိုင်ငံတကာကိုလည်းပြောဖို့တင့်တယ်လို့ပြည်တွင်းထဲမှာရှိတဲ့ကျုပ်ကိုယ့်ရဲ့မိဘမောင်ကညီကိုမောင်နှမအားလုံးကလည်းဒီခါမှာကိုဥစားပေါ့နော်စစ်ကောင်စီကနေကိုအကလုံးရန်သူအနေနဲ့တတ်မှတ်တဲ့အခါမှာကိုကလည်းတတ်အားပေါအောင်တို့သိနေတာတင်ပြီးဆိုတာကျွန်တော်ပြောချင်တယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဝယ်နေရတဲ့ကျွန်တော်တို့ရှာနေရတဲ့ခရမ်းမီးကြောက်တွေကအင်မတန်ဈေးရန်ကြီးတယ်ဆိုတာဒီနေရာမှာပြောကြဖို့မလိုတော့ဘူးခက်လဲခက်တယ်ဒီဟာတွေမလုံနိုင်အောင်လိုက်ပြီးတော့ပိတ်ဆို့တားဆီးတဲ့အနေထားကလည်းအများကြီးရှိတယ်အဲ့ဒါမျိုးကျွန်တော်ပြောချင်တာနိုင်ငံတကာဘာတုံနိုင်လုံနိုင်တယ်အခုကအထူးသဖြင့်ကျွန်တော်တို့စိတ်ဓာတ်ရေးရအပြင်အားပေးတာတော့ကျွန်တော်ကျေးဇူးတင်တယ်သို့တော်ဒီလိုရန်သူကိုရင်ဆိုင်တဲ့အခါမျိုးမှာစိတ်ဓာတ်ရေးရအားပေးမှုတစ်ခုနဲ့ဘယ်လိုမှကိုလိုချင်တဲ့ပန်းတိုင်ကိုမရောက်နိုင်ဘူးဒါကတော့ရှင်းတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ရင်ဆိုင်နေရတဲ့လူကကိုယ့်ကိုတတ်တယ်ဖြတ်တယ်လူတို့ကိုနေရာမရှိအောင်အကုန်လုံးဖြိုခွင်းဖြတ်စည်းတယ်ရွာမိရှို့တယ်လောက်တဲ့ခါကျတော့ကိုကတံပြန်ဖို့အတွက်လက်နဲ့လူတွေလေအဲ့လိုလူတို့ကိုကာကွယ်နိုင်မှပဲဒီလိုလူတွေကဒါတွေမလုပ်နိုင်အောင်ဖြစ်မှာလေဆိုတော့အဲ့ဒီမှာလူတွေလူတို့ကိုကာကွယ်ဖို့လက်နဲ့လူတွေတတိယချက်ပါလဲဆိုတော့ဒီလိုအထူးသဖြင့်ကျွန်တော်တို့ဒေသမှာမဟုတ်ဘဲနဲ့မြို့ကြီးပြကြီးထဲမှာရှိတဲ့ဒီမိုကရေစီတကယ်တော့တောင်းခံနေတဲ့အဖွဲ့တွေကသူတို့လောက်တဲ့အခါမှာသူတို့ရင်ဆိုင်နေရပြဿနာပါလဲဆိုတော့လူတို့ကိုတတ်တယ်ဖြတ်တယ်နောက်ဆုံးဒီလူတွေမနေနိုင်ကျွန်တော်တို့ရှိမှရောက်လာတာတောင်းတဲ့ချီတော့ရှိတယ်ဒီလူတွေကာကွယ်ဖို့ပေးဖို့ဆိုတာကျွန်တော်တို့မှာတာဝန်လည်းရှိတယ်ဗျာအဲ့လိုကာကွယ်ဖို့ကလက်နဲ့အစုံစီရှိနေကျွန်တော်တို့ဘာပြဿနာမရှိဘူးဘာဖြစ်လဲအနည်းဆုံးပြောမယ်ဆိုပြီးခဲ့တဲ့၄ကကောတိုက်ပွဲတွေအဲ့ဒါတွေကကျွန်တော်တို့မှာတကယ်တမ်းပြည့်စုံလုံလောက်တဲ့ဒီဟာမျိုးရှိတယ်ဆိုလုံးဝဂရုမစိုက်ဘူးအဲ့ဒါကြောင့်လို့ဒီဟာတွေတကယ်လို့ရတယ်ဘာဖြစ်လဲဆိုတော့ဒီလူထုကိုကျွန်တော်တို့ကာကွယ်ဖို့မှာကျွန်တော်တို့တာဝန်ရှိတယ်လေအဲ့ဒါလုံးပြေးလွှားတယ်ကိုယ့်စီကိုအားကိုးပြီးလာတဲ့လူတွေပဲဒါကိုယ်မှတာဝန်ရှိတယ်ဒါပေမဲ့လက်နဲ့အင်အားဒီလိုအနေထားမျိုးမှာရှိနေတဲ့ခါကြတော့မရှိတာတော့မပြောဘူးနော်ရှိတယ်သို့တော်ညာလည်းပဲတကယ်လုံလောက်တဲ့အင်အားရှိဖို့လိုတယ်ဆိုတော့ကျွန်တော်ပြောချင်တယ်ဆိုတော့နောက်ဆုံးအနေနဲ့ကျွန်တော်တို့ပြောချင်တာကတော့ဒီလိုကျွန်တော်ဖော်ပြတဲ့အချက်လက်၃ချက်အပေါ်မှာပဲဒါစစ်အာဏာရှင်ပြုတ်ကျရေးအတွက်ကျွန်တော်တို့တကယ်စစ်ဟိုစားပေါ့နော်ဒီစစ်အင်အားတွေနောက်ပြီးတော့တင်းတဲ့အင်အားတွေကနိုင်ငံတကာတောင်းဖို့တကယ်လိုတယ်နောက်တစ်ချက်ကကျွန်တော်တို့လူတို့ကာကွယ်ဖို့ IDP ထပ်မဖြစ်ဖို့ IDP ပဲနင်းငံဖြစ်ဖို့ဆိုရင်ဘာပဲအာရုံစိုက်ရတော့မယ်လူသားချင်းစာနာထောက်ထားမှုအတွက်သူ့ကိုကြွေးရမွေးရတယ်ပဲသွားပြီးတော့ကုန်နေတာကျွန်တော်တို့ကာကွယ်နိုင်မယ်ဒီ IDP ဖြစ်စရာအကြောင်းမရှိဘူးဒါရှင်းတဲ့အချက်ပဲဒီလက်နဲ့ကောင်းမွန်နဲ့ကာကွယ်နိုင်မယ်ဆိုဒီ IDP ဒီလောက်ဖြစ်စရာအကြောင်းမရှိဘူးအဲ့ဒါဒါရှင်းလင်းသိဖို့လိုရနောက်ဆုံးချက်ကတော့ကျွန်တော်တို့ဒီမိုကရေစီအင်အားတွေကိုအင်အားစုတွေကိုကာကွယ်ဖို့အတွက်ဆိုကျွန်တော်တို့မှာလည်းတကယ်လက်နဲ့တွေပြည့်စုံလုံလောက်တဲ့နေထားရှိဖို့လိုတယ်ကျွန်တော်တို့နဲ့အခုလက်ရှိကာလမှာကျွန်တော်တို့နဲ့အတူလက်တွဲပြီးလူငယ်တွေအများကြီးရောက်လာတယ်ဒီလူငယ်တွေကအခုတကယ်စုံစည်းမကင်နိုင်ဘူးဗျဟိုဥပမာဆိုရအောင်ဆို1000ထဲမှာဆို900လောက်ပေးနိုင်တယ်ဆိုတာအင်မတန်အခု900ဟာသူအလှည့်ကျစောင့်နေရတယ်ထိုင်စောင့်နေရတယ်ဒီလိုအနေထားမျိုးကကျွန်တော်တို့ဒီလိုမဖြစ်သင့်ဘူးဗျနိုင်ငံတကာဒါကိုလုံးဝဒီလိုထိုင်မထိုင်ကြည့်သင့်တော့ဘူးဒီလိုပဲအလားသားထိုင်စောက်ပြီးတော့ကိုယ်လှည့်ကြမှာတနက်ကင်ရမယ်ဆိုဒါလည်းမဖြစ်သေးဘူးဒီတော်လန်ကြီးကဒါအဲ့ဒါဘယ်သူမှတောင်းရှိတယ်ကျွန်တော်တို့ကလက်နဲ့တော့လောက်တယ်ရှားတယ်ဒါပေမဲ့နိုင်ငံတကာကတော့တရားမှန်ကန်တယ်ဆိုရင်လည်းဒါပြပြသားလောက်လို့တော့သိနေတယ်ကျွန်တော်ပြောချင်တာအဲ့ဒါပဲအဲ့ဒါလို့ကျွန်တော်ပြောချင်တာဒီကနေ့ဒီကလမှာကတော့ကျွန်တော်တို့က
ท่านเนี่ยพี่ไหนเนี่ยนีแลนด์มองตรงเนี่ยลดตัวมาไหมโอ้ยาเนี่ยพี่เสียเล่นเล่นเงินกันละมาไม่ยาดีพี่เสียไม่ยาดีพี่เสียก็ยาเนี่ยนีแลนด์เนี่ยจงลดตัวมาได้ไหมในงานการเนี่ยพี่ว่าดีเชนดีกันละมาเปลี่ยนตัวยัดไล่พี่ส่วนนี้จนเราไปยัดไล่พี่ส่วนถ้าดีกว่าข้ามอย่างนั้นพี่ว่าไหมจนเราเปลี่ยนนะดีโลมาไม่เอาดีโลดีอีเนี่ยเนี่ยลดตัวมาส่วนประตูคุยนั่นตาลูกสิ่งที่ว่าตัวอยู่คุยเป็นลูกพี่ก็ตู้มาแต่รู้สิบุเบสิโดเลยอะไรส่วนดูขันซ่าเนี่ยจนเราลูกเรียดีแทบปุ๊บเราขันซ่าบุสิโดจนเราเปลี่ยนนะอะไรแบบแล้ววันในงานจนเราดูเปลี่ยนนะเราไม่ได้แม่ดีโลมีเปลี่ยนแต่พี่พี่ส่วนเนี่ยมีแต่ดีโลสิเนี่ยพี่ส่วนดีโลมีเชิงช่วยผมติดเราข้ามอย่างเลยลดจากสิดาปีจากสิดาปีจนเรารู้ว่าโอ้ตีกันจากสิจนเราตีกันรู้อย่างเลยด่าจ้องไม่หูอะไรมั่วจนเรารู้ไปอะไรบลูเบอร์ทีนี้ที่กาลามาอันนี้ส่งโอ้ดีจ้ามองเมื่อกี้เท่ากูเบี้ยแต่เนี่ยเท่ากูเบี้ยลูอาเบี้ยนี่เป็นอย่างเบี้ยจนเราเล็กขนาดดีขึ้นเนี่ยจนเรามีนั้นจูสุเลยเนาะดาริยาเลยจนเรารู้ไปมาเราไม่เบี้ยไม่ส่งไม่สิได้ชิ้นนี้ไม่สิได้สุดเราแต่หาเราเบี้ยอย่างรู้ดาวส่งเนี่ยจนเราเบี้ยชิ้นnàoดีกันเนี่ยจนเราจงด้วยเนี่ยอะไรยันดูประตูสิมาหูจนเราโอ้ดอกข้ายังพิจารณาหาจาร์โอ้จนเราเปลี่ยนนะหูเล่สิมีเปลี่ยนตัดเดียนี่ท่าตัวเลยสักได้อยู่อย่างนี้ท่ามาสิจนปีกเรื่องกู้เสียโอ้จ้าเนาะปีกเรื่องปากกับเป็นมาสลาเตียเนี่ยมาตั้งมังงามาพิจารณากิจตัดเดียชิ้นนี้ตัวจีไล่เด็กขมาก็แล้วเราอุ้ยมีหาบยาเนี่ยเล่นนั่นเดียมีหาอีจันเนี่ยจีซันนี่ละมีหาอีจันบ้ารู้ไม่ขันชาเลยจนเราพิจารณากันป่วยดีเนาะจนเราแต่ด้านยาสูจงแค่เรื่องดีเราหามิวเรียแต่เราจีซันมีหาอีจันเนี่ยตัวขันชาไหมจีซันเรากาลามาดิสิตาอันนี้ท่าดิมีเพียงสิตาเดียนี่ท่าจีซันเนี่ยมีให้จังตัวไม่เปลี่ยนหรอกบาปเลยสุดเราตัวสิตาอยู่ยืนเนี่ยเปลี่ยนตัวเลยอยู่ยืนเปลี่ยนสิ่งนี้บาปเลยสุดเราตัวลีดาเวสซ่งละลีดาไม่ยอมละไม่เชื่อเราตัวเราบ้าไม่ยอมเลยยังชิลวันนี้ทำมายาวละไอ้โลนี่ท่าเพี้ยนอะไรกันจนเราล่อมาตีเช็คอะดีลีดายิงผิวก็รู้เลยยิงผิวก็รู้เลยส่วนลีดาพิจารณาเนี่ยมาใช้เนี่ยรู้เลยเนาะไอ้ที่แอร์คราฟยันรู้เลยดาริยาในงานมาชิงนี่พิจารณาเปล่าดีอันที่แอร์คราฟชิบอยู่ที่กองเราพิจารณาพิสูจน์เนาะที่มีเพียงสิตาลูดูในเซบูบางเรื่องสุดเราดูลูในเซบูตัดอะไรสิเลยไอ้เรามาลูยูอาริโบมาเล่นในยี่ชอบพิจารณากันจนเราก็สิ่งที่อย่างชอบเลยแต่ตีได้สิ่งนี้ลูเตะไปไอ้มาเล่นในยี่พิจารณาดูเลี้ยงเนี่ยพิจารณาจนเราเสร็จแล้วว่ามันดีเลยไอ้โลนี่ท่าพิจารณาข้าจะรอจนเรารู้ว่าดีนี่ที่กาลามารอดีในงานการแต่งงานบาลตีนั่นส่วนจนเราสิ่งนี้ไม่ได้เบียร์รอไหมเอาเบียร์เลยเบียร์เนี่ยบีไอ้เราดีนี่ที่กาลาจนเราเบียร์ไม่ส่วนดีนี่ตัวอย่างเล่นได้ดีตัวยันนี่เดลินจันไต้ลินเนี่ยเบียร์เลยรัสเซียเสียเบียร์เนาะได้ชิ้นเนี่ยနောက်တစ်ချက်အခုရုရှားနိုင်ငံမှာဟိုစစ်နီးပညာနဲ့တင်တဲ့ဟိုစစ်သားတွေကဘယ်လောက်ရှိလဲဆိုတော့ထောင်ဝန်းတောင်းဝန်းရှိတယ်ကျွန်တော်သိရတယ်ဆိုတော့ကျွန်တော်တို့ရင်ဆိုင်တိုက်နေတာဒီစစ်ကောင်စီတစ်ခွက်တည်းမဟုတ်ဘူးဒီနီးပညာပေးလိုက်တဲ့ရုရှားဒီကလင်းမြန်တိုက်လင်းကိုပေးလိုက်တဲ့ရုရှားတွေနဲ့ကျွန်တော်တို့ရင်ဆိုင်နေရတဲ့အနေအထားရှိတယ်ဆိုတာကြတော့ကျွန်တော်ပြောချင်တာနိုင်ငံအတိုင်းကိုခင်ဗျားတို့ဒါပဲကြည့်ပါကျွန်တော်တို့တိုက်နေရတာဒီလောက်အင်အားနဲ့ဒီလောက်ကြီးမားတဲ့အင်အားခံရတော့တိုက်နေရတာဒီစစ်ကောင်စီတစ်ခွက်တည်းမဟုတ်ဘူးသူ့နောက်မှာရှိနေတဲ့ဟာနဲ့ခံတက်နေရတယ်ဆိုတော့ခင်ဗျားတို့လည်းသိကြစဉ်းစားကြည့်တော့ဒီချိန်ဒီကာလမှာကျွန်တော်တို့ပွဲကခက်မြန်ခက်ပြတ်နဲ့ပြီးစီချင်တယ်ခင်ဗျားတို့ပြတ်သားတဲ့အလုပ်တို့လုပ်သင့်ပြီဆိုတာတော့ကျွန်တော်ဒီနေရာပဲပြောချင်တယ်ဗျာအဲ့ဒါဆိုတော့ကျွန်တော်တို့လူထုလည်းခက်မြန်လေးသက်သာလာမယ်မဟုတ်ရင်တော့အခုနေရာတကာမှာအခုပမာတော့အများကြီးပဲကျွန်တော်တို့အရင်တော့ဆိုကျွန်တော်တို့တိုင်းသားလူမျိုးစုတွေမှာရှိတဲ့နေရာဖြစ်လာတာအခုကျပမာတော့တက်ရှိတဲ့မကွေးတော့စကိုင်းတော့နေ့တိုင်းဟိုမယိုးနိုင်အောင်နေ့တိုင်းပဲမီးရှို့နေတာတပ်ဖြတ်နေတာအဲ့ဒါတွေကဘာဖြစ်လဲဆိုတော့ကျွန်တော်တို့ခုခံကာကွယ်လုပ်တဲ့အခါမှာလုံးဝမပြည့်စုံမလုံလောက်တဲ့အနေအထားအနေလုပ်နေရတဲ့အခါကျတော့အဲ့လိုဖြစ်သွားတာဒါမျိုးဆိုမဖြစ်ရအောင်မြန်လေးခက်မြန်လေးလုပ်ခက်မြန်လေးပေးမယ်ဆိုရင်ဒီဟာလေးခက်မြန်ပြီးသွားမယ်ကျွန်တော်ပြောချင်တယ်အဲ့ဒါပဲကျွန်တော်အများကြီးကျေးဇူးတင်ပါတယ် ဒီမအီတန်ဇာမောင်ကိုကျွန်တော်ပြန်ပြီးတော့ပေါ့နော်မခေါ်ခင်မှာပထိုးစောတော်နီတခုကျွန်တော်မေးချင်တယ်ပေါ့နော်ဒီနေ့21ရက် March လပေါ့နော်ကျွန်တော်တို့ Washington မြို့တော်မှာဒီနိုင်ငံ American နိုင်ငံသားရေးဝန်ကြီးလုပ်တဲ့ Anthony Blinken ကနော်ကျွန်တော်တို့2019မှာ Ranger တွေကိုဟိုပေါ့နော်စစ်တပ်နဲ့သွားပြီးတော့ပေါ့နော်အပြုတ်ချေမှုန်းတာပေါ့နော်အဲ့ဒါက genocide ပေါ့လူမျိုးစုတစ်ခုလုံးကိုမြစ်ကနေပြီးတော့မြေလှန်နေဆိုတဲ့ကဘာမှာရှိတဲ့အဆိုးဝါးဆုံးထဲမှာပါတဲ့ရာဇဝတ်မှုကြီးတစ်ခုကျူးလွန်တယ်ဆိုတာကိုသူတို့ကတရားဝင်ကြေညာမယ်ပေါ့နော်ကြေညာလိုက်ပြီဆိုလို့ရှိရင်ခုနကဒီပထိုးပြောရတဲ့စီးပွားရေးပိတ်ဆို့မှုတွေကဒီရုရှားမှာဆိုလို့ရှိရင်သူတို့လုံးဝပေါ့အမေရိကန်ကပြောင်းပေါ့နော်ဒီ central bank ဆိုဘဟိုဘဏ်ကအစပြီးတော့ရုရှားနိုင်ငံရဲ့ဒီစီးပွားရေးအုတ်မြစ်ကြီးတစ်ခုလုံးကို
Mapio on low me super chain biro loader sanction the large dreamer la sanction the blowless or who legal or cheese charlie no hello charmes or general nanga male the Bama sa couple no the pesilo sit ocho ye sit pesilo as he said so ya the Washington Dari set low po la she lo general in the thong that no don't the Toro, the KNU, not the Chabo, no, Mahame, Poesi, Peter, the KIA, KIO, no, a Koloa, no, the Kesane Patebiro, the genocide Tampapi, the Kesao, who choose who that need Hama, she may look on Mjolene, no, the Arane Patebiro, who, no, American Soa, who Pamia Pio Geman. ဟုတ်ကဲ့အဲ့ဒါတော့ပထမဆုံးအနေနဲ့ကျွန်တော်ပြောချင်တာတော့ဒီလိုဟိုကြီးညာလိုက်တဲ့အပေါ်မှာတော့ကျွန်တော်တို့ကြိုဆိုတာပေါ့လေ။ဘာဖြစ်လဲဆိုတော့ဒီခံစားချက်မျိုးကကျွန်တော်တို့ကိုယ်တိုင်ဖြတ်တန်းခံစားနေရတဲ့အတွေ့အကြုံပဲဖြစ်ပါတယ်။ဘာဖြစ်လဲဆိုတော့ဖြတ်လေးပြဆိုတော့ကျွန်တော်တို့ရင်တော့မပြောတော့ပါဘူး။ဖြတ်လေးပြ1995မှာဖြတ်လေးပြဆိုတာတော့သိတဲ့အတိုင်းပါလေ။ဟိုရိတ်ခါဖြတ်မယ်ဟိုစားတွေအင်အားဖြတ်မယ်ဟိုရံမကွင်းဖြတ်မယ်နော်ဟိုအဲ့ဒီလေးပြပေါ့နော်တော်ဖြတ်ကြီးလေးပြတော်တော်ဆိုးပါတယ်။နော်ဟိုတည်င်းတဲ့အကုတ်စအကြောက်ဖြတ်တဲ့အခါကျတော့ဟို ဒီဟာလေးချက်ပဲမူတည်ပါတယ်တကယ်တမ်းကျတော့ तू ကအဓိကလုံနေပါလဲဆိုတော့အဲ့မှာအဓိကဟိုဆိုတာဒီတော်လန်ရေးကိုထောက်ခံတဲ့လူထုအတိုင်းကခါလဲလုံးဝရက်ကြမဖြစ်အောင်လောက်ပစ်လိုက်တာအဲ့ဒါပဲဒါတော့ဆိုလိုချင်တာအဲ့ဒါပဲဖြတ်လေးပြဆိုတော့နာမည်ပြောတာဒါတကယ်တမ်းလောက်တာလူထုကိုလုံးဝဟို genocide လုပ်ပလိုက်တာပဲလုံးဝဟိုဒါမျိုးကျွန်တော်ကြုံခဲ့ရတယ်ရွာလုံးကျုပ်ဟိုတတ်တဲ့ခါလည်းရှိတယ်ဟိုတိတ်မှမကြဘူးဒီအပြည့်ကရစေးမတိုင်ခင်ရတယ်ပဲဒီလိုဒူးလိုက်ခဲ့မှာရွာသား မနဲ့ဟိုတာပြလိုက်တာအဲ့ဒါလည်းအခုအသက်ရှင်ကြရင်တဲ့လူတွေခုတည်းရှိတယ်ဒီဟာတွေကျွန်တော်တို့ကိုယ်တိုင်ဒီလိုမျိုးကြုံခဲ့ရတာရှိတယ်တော့ဒါမျိုးဖြစ်ခဲ့တဲ့ဆိုတာကျွန်တော်တို့တကယ်ကိုရင်းစားတယ်အခုမျိုးကြည်ညာလိုက်မယ်ဆိုရင်တော့ကျွန်တော်တို့အများကြီးဥစားပေါ့နော်အများကြီးဥစားဝမ်းသာတယ်တော့ကြိုးဆိုတယ်ဒါနဲ့တစ်ဆက်တည်းပဲကျွန်တော်ပြောချင်တာတော့ဒီလိုကြည်ညာလိုက်တာနဲ့မပြီးဘူးလေဟိုကြည်ညာလိုက်တာနဲ့မကျွန်တော်တို့အတွက်စိတ်သက်ခွန်အားတော့ရရဲ့ဒါပေမဲ့ကျွန်တော်တို့ ရင်ဆိုင်နေတဲ့ရန်သူကိုအင်အားချိနဲ့သွားဖို့အတွက်ခက်မြန်လေးအင်အားချိနဲ့တော့တခုခုတော့လုပ်ဖို့လေအထူးသဖြင့်ဒီစီဝိုင်းပိတ်ဆို့မှုတာဟောဒီထက်ပုံမြန်ဆန်ထက်မြက်တဲ့ဟာတော့ကြမ်းကြမ်းရမ်းရမ်းလောက်ရရှိတာခါလောက်တာလောက်ပဲကျွန်တော်တို့ဘွားကတော့ဒီသကောင်ထဲမနဲ့တော့ဘူးလေကျွန်တော်တို့တိုင်းသူပြည်သားဟောအများတော့ပြောမှာပေါ့လေဟိုလူသူကိုထိမှဖားညာဟောဒါတွေရတယ်ကျွန်တော်တို့ကထိတယ်ဒီထက်ဆိုးတာမရှိတော့ပါဘူးအဲ့ဒါကြောင့်မို့ကျွန်တော်ပြောချင်တာတော့ဒီမှာလောက်ရရှိတာစီဝိုင်းရပိတ်ဆို့တယ်ဆိုရင်ခက်မြန်ခက်စတာခက်ဆက်လေးတာလောက်လိုက် အဲ့ဒါသူတို့ကစကကြီးစကယ်နဲ့ပြောတယ်ငါတို့3လိမ့်နိုင်ငံလောက်အဖို့ရှိရင်တော့ကျွန်တော်ရက်တီလို့ရတယ်ဆိုတာအဲ့လိုမျိုးစကကြီးချေပြောထားတဲ့ခါကျတော့ကျွန်တော်တို့လောက်ပြဖို့လိုတယ်ဗျအဲ့လိုလောက်ပြမှာဒီကောင်တွေကောင်းနားလဲမယ်သူတို့ကပါလဲဆိုတော့သူတို့နားလဲနိုင်တဲ့စကားနဲ့ပြောမှသူတို့နားလဲတယ်ဒီကလူအမျိုးဟနပန်နန်နဲ့ဟိုဒီဟိုပြနဲ့သွားလောက်ထားတာသူတို့နားမလဲဘူးအဲ့ဒါကြောင့်မို့သူတို့နားလဲတဲ့စကားတစ်ခုကိုနားလဲတဲ့စကလုံးနဲ့ပဲဟိုတီချာပြောဆိုလိုတာကဒီလိုမျိုးပိတ်ဆို့တယ်ဆိုတာ တကယ်ထိရောက်တဲ့ပိတ်ဆို့နီးနဲ့မှာပဲ तू ကမှတ်လောက်သားမှောင်ရှိတာဒီလိုမထိတိသွားလောက်တယ်ဒါဆိုရင်တော့သူတို့ဘာမှမလုပ်တာနဲ့အတူတူပဲအဲကြောင့်မို့ကျွန်တော်ပြောချင်တာကတော့ဒီလိုဟိုပညာရက်ထုတ်တာတော့ကျွန်တော်တို့အများကြီးဝမ်းသာတယ်သို့တော်တက်ဆက်တွဲနေအထူးသဖြင့်ကျွန်တော်တို့ဖက်မှာလည်းအထူးသဖြင့်ကျွန်တော်တို့တိုင်းသားတော်လိုင်းရဲ့အဖွဲ့အစည်းနဲ့ဆက်ဆိုင်တဲ့ကျွန်တော်တို့လူထုအပေါ်မှာဖြစ်နေတဲ့ကိစ္စကလည်းဒီရိုဟင်ဂျာနဲ့တစ်ထပ်တည်းဖြစ်တဲ့အခါကျတော့ကျွန်တော်တို့အပေါ်မှာလည်းဒီလိုလှုပ်သိမ့်တယ်ဆိုတော့ကျွန်တော်တို့ဒါပြောချင်ပါချင် အဲ့ဒါဆိုကျေးဇူးအများကြီးဒီမှာနေပေးပါဦးเนาะကျွန်တော်မိုက်တင်စာမအောင်ကျွန်တော်စကားဆက်ပြောဖို့ပေါ့เนาะသူ mute လုပ်ထားတယ်မိုက်တင်စာမအောင်ကိုဒီခုနပေါ့เนาะပထိုမေးတဲ့မေကွန်ဟိုပေါ့เนาะနှွေတဲ့ဟာပေါ့ဒီနှစ်ခုပေါ့เนาะဒီကျွန်တော်တို့ဒီနှစ်ပတ်အတွင်းမှာအရေးကြီးဟိုပေါ့เนาะကျွန်တော်တို့အတွက်နိုင်ငံရေးအရေးကြီးတာပေါ့ American နိုင်ငံကနှစ်ခုအစိုးရပေါ့လုပ်မယ်ပေါ့နှစ်ခုလုပ်မယ်တစ်ခုကတော့ဒီမိုက်တင်စာမောင်ကိုကျွန်တော်တို့ဒီ International Woman of Courage ပေါ့နော်သူရဲကောင်းအမျိုးသမီးတယောက်နေတဲ့ဟလာတတ်မှတ်ပေးရဆိုတော့အများစုကဟလာကျွန်တော်တို့အလွန်ပဲဂုဏ်ယူရပေါ့နော်ဒီနောက်တစ်ခုကကျတော့ဒီ Rohingya တွေကိုအစုလိုက်ပြုံလိုက် genocide လုပ်တဲ့ကိစ္စမှာဗမာပြည်ထဲမှာနေပြီးတော့ပေါ့နော်ဒီစုလေဖျားဘေးလမ်းဟိုမှာပဲဖြစ်ဟလာလူထုထဲမှာတက်ပြီးတော့ပေါ့နော်ဒါကို genocide ဆိုပြီးတော့ဒီမမနဲ့ရက်ခက်ပြီးတဲ့အထက်မှာမိုက်ရတယောက်အပါဝင်ပဲလေနော်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ပေါ့ဒီစုရတာနဲ့ကိစ္စနဲ့ပတ်သက်ပြီးတော့ရောနောက်တစ်ခါဒီ genocide လို့ကြီးညာပေးတဲ့ကိစ္စနဲ့ရောပတ်သက်ပြီးတော့ဟလာဒီစိတ်ပိုင်းဆိုင်ရာ
ကျွန်တော်တို့ဒီအဖိနှိပ်ခံတွေအတွက်เนาะဂုံယူစရာအားတက်စရာဖြစ်တယ်ဆိုတာကိုဒါအားလုံးလက်ခံတယ်ဒါပေမဲ့တိတဲ့ပို့ပြီးတော့ဒီ American အစိုးရအနေနဲ့ဘာတွေလုပ်တင်တယ်လဲအဲ့ဒါလေးကိုကျွန်တော်တို့ပြောပြမြုပ်လောက်ထားတယ် ဟုတ်ကဲ့ဟုတ်ကဲ့ဟုတ်IWOC သူရဲ့အခမ်းအနားမှာပေါ့နော်သူပြပဲအခမ်းအနားမှာလည်းကျွန်မပြောခဲ့တာရှိတယ်တင်ပြခဲ့တာမျိုးရှိတယ်ဆိုတော့ဒီ NUG ကိုအစိုးရဖြစ်အတိမတ်ပြုပြီးဆိုတော့အမှန်ကတော့မြန်လှုပ်တင်ပါတယ်လှုပ်ဖို့အခြေအနေအကြောင်းရင်းတွေလည်းအများကြီးတာနေရပေါ့နော်လှုပ်လို့လည်းရတယ်ဘာလို့လဲဆိုတော့တစ်ဖက်မှာလည်းအကြံဖက်စစ်တပ်ဆိုတာဒါအကြံဖက်အဖွဲ့အစည်းလည်းကြီးညာပြီးသားဖြစ်တယ်ပေါ့နော်ဆိုတော့နောက်တစ်ခုကလူတို့ရဲ့ထောက်ခံမှုကြည့်ရမယ်ဆိုရင်ဒါလူတို့ရဲ့ထောက်ခံမှုကတော်လိုင်းတစ်ခုလုံးကိုလူတို့ကထောက်ခံတယ်ဒီကျမတို့တိုင်းနာတော်လိုင်းအင်အားစုတွေနဲ့နောက် NUG ရယ်နောက်ဒီတော်လိုင်းတစ်ခုလုံးကိုလူတို့ကထောက်ခံတယ်ပေါ့နော်ဆိုတော့ဒါကြောင့်မလို့ American ဆိုရ American ဒီမှာမဟုတ်ပါဘူးဒီတခြားနိုင်ငံတွေကကောပါတွေ့ရင်ကျွန်တော်တို့အများအားပြောလို့ရှိရဒါကတော့ NUG ကိုပြည်ဝေအစိုးရအဖြစ်အတိမတ်ပြုပေးဖို့ပေါ့နော်ဒါအမြန်ဆုံးလုပ်တင်တဲ့ကိစ္စဒါလုပ်လို့လည်းရတယ်လုပ်နိုင်တဲ့ကိစ္စဖြစ်တဲ့အတွက်ဒါကိုအတိမတ်ပြုပြီးကျွန်တော်ပြောခဲ့တာမျိုးရှိတယ်နောက်တစ်ခုကတော့1 billion ပေါ့နော်1 billion ကိုဒါညီမပြည်သူတွေကိုပြန်ပေးဖို့ပေါ့ဒါအကေ1 billion ရမယ်ဆိုရင်ဒါတော်လန်ရေးအတွက်အရင်မဲ့အထောက်အကူဖြစ်စီမဲ့ကိစ္စပေါ့နော်ဒါကိုအချိန်ဆွဲမနေပဲပေါ့နော်သူတို့ကတော့စဉ်းစားချက်ကတော့ရှိတာပေါ့ဒါတွေအားလုံးပြီးသွားတဲ့အခါတော်လန်ရေးအားလုံးပြီးသွားတဲ့အခါတိဆောက်တဲ့ကိစ္စတွေနောက်ကျတဲ့အခါမှာသူတို့ပြန်ပြီးတော့မှဒါကိုပြန်ပေးမယ်ဆိုစဉ်းစားချက်အမျိုးမျိုးတော့ရှိမှာပဲပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတော့လက်ရှိလိုနေတာဒါငွေအင်အားအရန်လိုတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒါဒီထောက်ခံမှုတစ်ခုတည်းဟုတ်တယ်ထောက်ခံတယ်ဆိုရင်ထောက်ခံမှုတစ်ခုတည်းတွေမကဘူးကျွန်တော်တို့ကဒီအချိန်မှာ budget ကလည်းအရင်စကားပြောတယ်လေဘာမဆို budget ကအရင်ပတ်စံအရင်ငွေအင်အားအရင်စကားပြောတယ် sorry ကျွန်မပတ်စံလို့သုံးမိရဲ့အတွက်ငွေအင်အားအရင်စကားပြောတယ်ဟိုမှာ IDP တွေကိုပဲကူညီမလားဒါမှမဟုတ်ကျွန်တော်တို့ညီပြင်ကကျွန်တော်တို့တပိတ်လူငယ်တွေကိုပဲကူညီမလားနောက်human rights activist တွေကိုပဲကျွန်တော်တို့ကူညီမလားပြည်တွင်းထဲမှာလည်းပိတ်မိနေတဲ့တက်ကြွလှုပ်ရှားသူတွေဆိုတာအများကြီးပဲအဲ့လိုပဲခဏအချိန်ထိတပိတ်တိုက်ပွဲဆိုတာလည်းတောက်လျှောက်ရှိနေတော့မသိရမှာမပြတ်ဘူးဆိုတော့အဲ့လိုကာလအဲ့လိုအနေထားမျိုးမှာဒါအရန်လိုအပ်တယ်ဒါဒီလူငယ်တွေအတွက်ပံ့ပိုးပေးပေါ့နော် see help လို့ပဲဖြစ်ဒါမှမဟုတ်တပိတ်တွေမှာဒဏ်ရာရခဲ့တဲ့လူငယ်တွေဆိုတော့လည်းအများကြီးပဲဆိုတော့ဒါပဲဖြစ်ကျွန်တော်တို့ကူညီပေးဖို့အတွက်အများကြီးလိုအပ်တယ်ဒါကြောင့်ဒီလိုပတ်စံတာကျွန်တော်တို့ရမယ်ဆိုရင်ဒါတော်လိုင်းအတွက်အရင်အထောက်အကူဖြစ်မယ်ဒါမြန်ဆန်ပြီးမယ်ပေါ့နော်ဆိုတော့သူလည်းတာဝန်တစ်ခုပေါ်တာပေါ့နော်သူလည်းသူ့ကိုကျွန်တော်တို့တောက်လျှောက်ကြီးကြနေတဲ့ဟာတစ်ခုဒါတွန်းနေတဲ့ဟာတစ်ခုသူလည်းသူ့အတွက်လည်းတက်တာသွားတာပေါ့ဆိုတော့ဒါရဲ့နောက်တစ်ခု MOGE ပေါ့ MOGE နဲ့ပတ်သက်ပြီးဒါအမေရိကကနေ sanction လုပ်ပေးဖို့ဒါဗဟိုဘဏ်ကိစ္စတွေပေါ့နော်ဒါတွေရဲ့နောက်အရေးကြီးဆုံးကတော့ကျွန်မကတော့ဒီဒါကတော့ကျွန်မ statement ထဲမှာပါခဲ့တဲ့ဟာကိုကျွန်တော်ပြောပြတာပေါ့နော်ဒါပေမဲ့ကျွန်မတိုက်ရိုက်ပြောခဲ့တာကတော့နံပါတ်1အနေနဲ့အရေးကြီးဆုံးကတော့လုံခြုံရေးဆိုင်ရာအထောက်အပံ့လိုတယ်ဆိုပြီးကျွန်မပြောတယ်ဒါကလည်းပညာရှင်တယောက်ပြောထားပြီးလားအမေရိကမှာလေမကြခင်ရက်တည်တဲ့ကဒါလုံခြုံရေးဆိုင်ရာအထောက်အပံ့ဆိုတာသူကလက်နက်မှမဟုတ်သူကဒါကိုပြောတာမဟုတ်သူကလူသားမျိုးနွယ်ကိုဘာလို့အသက်အိုးအိမ်ကိုကာကွယ်စောင့်ရှောက်နိုင်တဲ့အထောက်အပံ့ပေါ့နီးပညာပဲဖြစ်ဖြစ်ပစ္စည်းကိရိယာပဲဖြစ်ဖြစ်ဒါကူညီပေးလို့ရတယ်ဆိုတဲ့ဟာမျိုးပေါ့နော်ဒါကိုတော့ကျွန်မကတော့အဓိကထားပြီးပြောခဲ့တာမျိုးရှိရဘာလို့လဲဆိုဒီမှာအရင်ဒီထက်ဘာတက်တည်လို့ဒီလဲကျွန်တော်ပြောချင်တာနီးပညာခက်လဲဖြစ်တယ်နောက်ပြီးတော့စစ်တပ်ရဲ့စိုးသွမ်းမှုတွေကစစ်ကောင်စီရဲ့စိုးသွမ်းမှုတွေကဒါအထင်သားမြင်နေရတယ်ပြည်တွင်းမှာဆိုတဲ့အခါကျတော့ဒီထက်ပိုပြီးအရေးကြီးတဲ့တက်တွေဘာလို့ဒီလဲကျွန်တော်တို့ဆိုနေ့တိုင်းခံနေရတာပဲကျွန်တော်တို့ဆိုလည်းအခုဆိုရင်နိုင်ငံသားဖြစ်ကနေရက်စဲခံထားရတယ်ပြီးတော့ဘဲမှလည်းသွားလို့လာလို့ရတာမဟုတ်ကိုလည်းကိုအန်တီရဲ့စိုးရိမ်ကိုအလုံးလုံးနေရတဲ့အနေထားမျိုးရှိတယ်ဆိုတော့ဒီလိုအနေထားမျိုးမှာပေါ့နော်ဆိုတော့မြန်ကူညီပေးလိုက်ရင်ဒါပြည်သူအတွက်လည်းဒါအာဏာရှင်စနစ်ကိုမြန်ချုပ်ငြိမ်းပြီးသားဖြစ်သွားမယ်ကမ္ဘာမှာလည်းဒါကျွန်တော်တို့အာဏာရှင်စနစ်ချုပ်ငြိမ်းလိုက်နိုင်တဲ့နိုင်ငံတစ်ခုဆိုတာပြန်ပြီးတော့မှတူးတော့အောင်မယ်ဆိုတော့အခုကစစ်တပ်ကိုကကျွန်မပြောခဲ့တဲ့ထဲမှာဘာပါလဲဆိုတော့စစ်တပ်အခု
Jamaruga, Piru Chichimeka when Yara, Piruga, Piru Beka when Yara. So Piru Bruma Makunu. So Anna Shinanga knew Anna Shinanga, a changing Kuni. So Jamaru demographic left with Habulu. So Jamaru changing Gagwet Habulu, Tamana Jamaru. ကဘာပေါ်ကနေဒီလိုစနစ်ဆိုးတွေအများဆုံးတိုက်ထုတ်နိုင်မှာဆိုတဲ့အကြောင်းကိုကျွန်မတို့သတင်းစကားပါခဲ့တာမျိုးရှိတယ်ပြောခဲ့တာမျိုးရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အနေနဲ့ကတော့အများဆုံးပြည်တွင်းမှာရှိတဲ့လူတွေကိုကျွန်တော်တို့အများဆုံးကူညီခိုင်းစေချင်တာဒါပေမဲ့ဆိုတော့နိုင်ငံတကာဘလို့ပဲပြောဘာပဲပြောလူတို့ရဲ့အဆုံးဖြတ်ဒီကိုလူတွေရဲ့လက်ထဲမှာပဲရှိတယ်ပြည်လူတွေရဲ့လက်ထဲမှာပဲရှိတယ်ပြည်တွင်းမှာရှိတဲ့လူတွေရဲ့လက်ထဲမှာပဲရှိတယ်ကျွန်တော်တို့ဒီဆုံးဖြတ်ရမယ့်လူတွေဒီတိုက်ပွဲကိုကျွန်တော်တို့တကယ်တိုက်ရမယ့်လူတွေတကယ်ရုန်းကန်ရမယ့်လူတွေဖြစ်တဲ့အတွက်တချို့အကွေတွေမှာလူတို့ကိုယ်တိုင်ဆုံးဖြတ်ရမှာရှိတယ်ဆိုတော့ဒီနေရာမှာတချို့နည်းနည်းဟိုပေါ့နော်အခုဆိုရင်ဂျားတဲ့ကနေပြီးတော့မှနည်းနည်းဟိုပြောတဲ့သူတွေရှိရပေါ့နော်ဥမာစစ်စစ်ညှိနှိုင်းရေးတို့ dialogue တို့ပေါ့နော်ဒါနိုင်ငံတကာတိုးနေတာမျိုးရှိတယ်လို့ပြည်လူထုကိုလည်းတောက်လျှောက် propaganda လုပ်နေတဲ့အဖွဲ့တွေဆိုတာတက်ရှိတယ်ပေါ့နော်ဆိုတော့ပြောချင်တာကလူထုကဘယ်နေရာမှာဘယ်လိုဆုံးဖြတ်ရတယ်ဆိုတာသိတယ်နော်အကယ်၍အောင်မြင်မှုအရွေးကိုတွန်းချင်ရင်လူထုနဲ့အတူသွားပါအရှိရကြိုးဆောင်တာမျိုးမလုပ်ပါနဲ့အရှိရကြိုးဆောင်တာမျိုးမလုပ်ပါနဲ့ဒီချိန်မှာလူထုတရက်လုံးရောပြည်သူလူထုတရက်လုံးရောကဒါမတက်နိုင်တဲ့အဆုံးရွေးချယ်ရတဲ့ကိစ္စဖြစ်တယ်ဒါကြောင့်မလို့အောင်မြင်မှုကိုလူထုနဲ့အတူသွားပါဆိုဘယ်နေရာမှာဘယ်လိုအချိုးအကွေးလောက်ရမယ်ဆိုတာကျွန်တော်တို့အားလုံးသိတယ်ဒါဟိုတနေရာကထိုင်ဆောင်ပြီးဒီဟာယူကိုပဲပြောနေစရာမလိုပြောချင်တာအခုကဟိုကျွန်တော်တို့ကဘာမှတော့မလုပ်ရတယ်ယုံဆုံးကြိုပြီးတော့မှကိုယ်အလံဖြူပြနေတယ်လို့တော့ဖြစ်တယ်တချို့လူတွေရဲ့ propaganda ကိုပြောတာပါဆိုရဲဒါကလည်းတက်ရှိတယ်ကျွန်တော်တို့စီမှာလေတက်အခုရှိရဆိုတော့ကျွန်တော်ပြောချင်တာလူထုကအလောက်ကြီးမညံ့လုံးဝမညံ့တဲ့အထဲမှာပါတယ်ဆိုတဲ့ခါကျတော့လူထုနဲ့အတူတူသွားပါဆိုတော့အဆုံးဖြတ်တီးဘာပဲပြောကျမတို့ကပဲတွန်းရမှာနောက်ဆုံးကျတော့နိုင်ငံတကာကဘယ်လိုပဲပြောဘာပဲပြောတွန်းရမှာဖြစ်တဲ့အတွက်အောင်ပွဲကိုအရှိရကြိုဆောင်တာလည်းမလုပ်ပါနဲ့ကြိုမဆောင်ပါနဲ့လူထုနဲ့အတူတူတွန်းမှာလို့တော့ကျမတို့အမြဲတမ်းဒါတိုက်တွန်းချင်ပါတယ်ပြောချင်ပါတယ်ဘာလို့လဲဆိုတော့အခုကတချို့ကျမတို့လည်းကြားတာသိရတာကနည်းနည်းစိတ်မကောင်းတာတွေလည်းရှိတယ်လေဥပမာလူတစ်ချိန်လုံးလူတို့ကိုကြီးပဲအပြစ်တင်ထားပြီးတော့အဆင်မပြေဘူးလေအဆင်မပြေတဲ့ခါကျကျမတို့ဒါကတော့ကျမအများကြီးပြောလို့လည်းမရတဲ့ခါကျတော့ဒါဒီလောက်ပဲပြောတာပေါ့နော်ဆိုတော့လူတို့ကပြောတဲ့တွေးကြွေးမှာဆွေးနွေးစရာမရှိဆိုတဲ့ဟာကဒါကကျမတို့ကလက်စားချီကြီးကိုပြောတာမဟုတ်ကလဲစားချီကြီးကိုလည်းပြောတာမဟုတ်ကျမတို့ကတရားမျှတမှုပြန်လိုချင်နေဆိုတဲ့အရာကိုပြောတာဆိုတဲ့ခါကျတော့ကျမတို့ဘယ်လိုအရာမျိုးကိုပဲပုံဖော်ဘလို့အရာမျိုးကိုပဲလုံးကျမတို့တရားမျှတမှုဒီဆုံးရှုံးခဲ့ရတဲ့အသက်တွေအတွက်ဆုံးရှုံးခဲ့ရတဲ့တရားမျှတမှုတွေအတွက်ကျမတို့ဒီဘလို့အခြေအနေမျိုးမှမဆိုကျမတို့တည်ဝါဖို့လိုတယ်ဆိုတော့အဲ့ဒါကြောင့်မလို့အဲ့ဒီတရားမျှတမှုကိုတည်ဖို့အတွက်လူလူနဲ့အတူတူရှောက်ပါပေါ့နော်ရှေ့ကနေကြိုပြီးတော့ကျမတို့သိပြီးတော့စောင့်တာမျိုးမလုပ်ပါနဲ့ပေါ့နော်အဲ့လိုလဲဆိုတော့ဒီတော်လန်ကြီးကမြမတမိုင်းမှာအရင်ရှားတယ်လေဆိုတော့ဒီအချိုးအကွေကြီးအရင်ကြီးမားတဲ့အချိုးအကွေဖြစ်တယ်ဆိုတော့နိုင်ငံတကာကလည်းဒါကိုနားလည်ထားဖို့လိုတယ်ပေါ့နော်ဒါဒီတော်လန်ကြီးကဂျန်နဲ့ကျော်ဂျန်ခဲ့တဲ့ကာလတွေနဲ့မတူဘူးပေါ့ဆိုတဲ့ခါကျတော့ကျမတို့ကိုအမြန်ဆုံးမြင်ဆန်တက်လက်လုံးလို့ရတဲ့နီးလန်းနေနဲ့ကူညီလို့ရရင်တော့ဒါအကောင်းဆုံးပေါ့နော်ဆိုတော့ကျမကတော့အဲ့လောက်ပဲပြောလို့ရတယ်ကျမအနေထားနဲ့ကျမလည်းအဲ့လောက်ပဲပြောလို့ရတဲ့ခါကျတော့ဟိုဒါမျိုးတကယ်ထိရောက်တဲ့ဟာမျိုးကိုကူညီပေးနိုင်တော့ကောင်းတာပေါ့ဆိုတော့အခုလည်းထိရောက်ပါတယ်ကူညီပေးတာတွေလုပ်နေရပြီပြောနေရမျိုးတွေအခုကယူကရိန်းနဲ့ရုရှားနဲ့ဖြစ်တယ်ဆိုပေမဲ့မြန်မာ issue ကတလောက်ကို3ပုတ်လောက်တက်တယ်ဒီနေ့ဆိုလည်း writer မှာဒါဟိုranger ကိစ္စနဲ့ပတ်သက်ပြီးပြောတာဆိုတာတွေဒါတက်တယ်လေဆိုတဲ့ခါကျတော့ပြည်ပစာမျက်နှာမှာတော့ဒီသတင်းကတက်နေတော့မယ်တို့တော့ဒါပေမဲ့အဆုံးဖြတ်ကလူလူစီမှာပဲရှိမှာပါဆိုတော့ကျမတို့တော်လိုင်းကိုကျမတို့မသိမ်းမဆောင်တည်ဝနိုင်ဖို့လိုတယ်ဒါအရင်ရေးကြည့်တယ်လို့ကျမထင်တယ်ဆိုတော့ဘာမှတော့စိတ်ပြအားငယ်ကြတော့မရှိဘူးပေါ့နော်ဆိုတော့ကျမတို့စိတ်ပြတိုင်းအားငယ်မယ်လို့လုပ်တိုင်းဒါကျမတို့ဒီခံယူချက်နဲ့တိုက်နေတဲ့တိုက်ပွဲဖြစ်တယ်ပြီးတော့မှကျမတို့အရှိမစံနမူနာထားစရာအဖွဲ့အစည်းတွေအများကြီးရှိတယ်ဥမာKNU KIA တို့နောက်
တိုင်းနာတော်လိုင်းအင်အားစုအများကြီးရှိတယ်သူတို့ဆိုရင်နှစ်ပေါင်းများစွာမလျှော့တဲ့တိုက်ပွဲဝင်လာတာဘယ်တော့မှလည်းနိုင်ငံရေးခံယူချက်ကိုလွတ်မချဘူးစိတ်ပြအာရုံမှုလည်းသူတို့မရှိဘူးဒီတိုင်းအမြဲတော့ကျမတို့အမြဲတမ်းစံနမူနာထားရမယ့်အဖွဲ့အစည်းတွေဖြစ်တယ်ပေါ့နော်ဆိုတဲ့ခါကျတော့ကျမတို့လူလူဒီကိုစိတ်သက်ကြတဲ့အချိန်တိုင်းအခုမှကျမတို့တော်လိုင်းရဲ့ဘလောက်မှမရှိဘူးတစ်နှစ်ခွဲပဲရှိသေးတယ်ဆိုတော့ဒါပေမဲ့လည်းအချိန်ဆိုတာမြင်မြန်စကားပြောရလေမြင်မြန်ပြက်လေမြင်မြန်ပြီးလေမြင်မြန်ကောင်းလေပဲတို့တော့ဒါပေမဲ့လည်းကိုစားခဲ့တဲ့တိုက်ပွဲဖြစ်တဲ့အတွက်စုံအောင်တိုက်ကြရမှာဖြစ်လို့ကျမတို့ဒီခံယူချက်နဲ့ကျင့်ကြံခံထားဖို့လိုတယ်အဲ့ဒါလိုပဲနိုင်ငံတကာကလည်းမြင်မြန်ဆန်ဆန်ပေါ့နော်လိုအပ်တဲ့ရာဘာဆိုတာလည်းသူတို့သိပါတယ်ဒါကိုအချိန်မဆွဲဘဲနဲ့ကျမတို့ကိုအမြန်ဆုံးကူညီပေးနိုင်ရင်တော့ဒါကတော့အကောင်းဆုံးပေါ့Yeah, but ပထိုပြောတာရောမိုက်ပြောတာရောပေါ့နော်ဒီတော်လိုင်းရေးဆိုတာဒါဘာနာငွေရှိရမယ်လေနော်အင်္ဂလိပ်ဆိုရင်တော့ war chest ပေါ့နော်အဲ့တော့ဒီကျွန်တော်တို့ဒီပြီးခဲ့တဲ့ဟလာ10ရက်အတွင်းမှာပဲဒီ US ဟိုပေါ့နော်လွှတ်တော်နဲ့ဒီသမ္မတဘိုင်ဒန်ကပေါင်းပြီးတော့သူတို့ယူကရိန်းကိုဘယ်လောက်လဲဟလာဘီလီယံနဲ့6တန်း9တန်းနီးလောက်ပေါ့နော်ပန်တဂွန်ကနေပြီးတော့ဒီလက်နဲ့ရောငွေရောချပေးမယ်ဆိုပြီး9တန်းဆိုကြီးညာလိုက်တယ်လေကြီးညာလိုက်ဆိုတော့အဲ့ဒီပေးတဲ့ပတ်စံကအမေရိကန်ပြည်သူတွေရဲ့ပတ်စံကိုပေးတာပေါ့နော်ဒါယူကရိန်းနဲ့ဗမာပြည်ရဲ့အနေထားတော့မတူဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီပထိုးပြောတာရောနောက်မိုင်းပြောတာရောကဆိုအမေရိကန်တွေရှီကနေကျွန်တော်တို့ကလက်ဖြန့်တောင်းတာမဟုတ်ဘူးเนาะကျွန်တော်တို့ပြည်သူတွေပိုင်တဲ့ပတ်စံ1 billion ပေါ့နော်ဒီအမေရိကန်သမ္မတကFebruary လ10ရက်နေ့မှာပေါ့နော်တိန်းထားလိုက်တယ်ပေါ့နော်အာနာသိန်းနဲ့ပတ်သက်အဲ့ဒါကိုပြန်ပေးဖို့ပေါ့နော်အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်ထပ်ပြီးတော့ကျွန်တော်မေးချင်တယ်ဘာလို့လဲဆိုတော့ဒီ American တွေကဟာဒီအစိုးရဖြုတ်ကြတဲ့လုပ်ငန်းတွေမှာပါခဲ့တာတွေအများကြီးရှိတယ်သမိုင်းတစ်လျှောက်မှာပေါ့နော်ရှိရဆိုကျွန်တော်ဟလာဒီဝါရှင်တန်မှာနေတော့ဟလာဒီ CIA ပေါ့နော် CIA director ကိုကျွန်တော်တစ်ခါမေးဘူးတယ်မျက်နှာချင်းနဲ့2ယောက်ချင်းပေါ့နော်ဒါသူ retire သွားတဲ့အချိန်မှာကျွန်တော်တို့နိုင်ငံဒီတော်လိုင်းရေးလုပ်ငန်းကိုကူဖို့ပေါ့လွန်ခဲ့တဲ့အနှစ်20လောက်ကပြောတော့အဲ့ဒါအစိုးရကိုဖြုတ်ချတယ်ဆိုတာအဲ့ပတ်စံအလွန်ကုန်တဲ့အလုပ်တဲ့သိရမလားကျွန်တော်တင်သွားတယ်ပေါ့နော် CIA director ကိုယ်တိုင်ကပြောရဆိုတော့အဲ့တော့ဒီကိစ္စကိုပေါ့နော် KNU ဘက်ကရောကျွန်တော်တို့ NUG ဘက်ကရောနောက် KIA ရောဒါဒီပြည်သူရဲ့1 billion ဆိုတာကတကယ်တမ်းပြောမယ်ဆိုရင် NUG ကဟလာပြည်သူကိုကိုစားပြုထားတဲ့အစိုးရဆိုပေမဲ့ဟလာကျွန်တော်တို့ဒီတိုင်းရင်းသားတော်လိုင်းရေးအပေါင်းအစည်းတွေနဲ့ဟလာအပေါင်းစုတွေနဲ့ညီကိုမောင်နှမတွေကိုပေါင်းပြီးတော့လှုပ်ချတယ်ဆိုတော့ဟလာဒီ NUG နဲ့ NUCC နဲ့နောက်တစ်ခါကျတော့ KIA တို့ KNPP တို့ဟလာ KNU တို့ပေါင်းပြီးတော့ဟလာဒီလိုတရားဝင်ပေါ့နော်စာထုတ်ပြီးတော့ကျွန်တော်တို့ဒီအချိန်မှာတော့ယူကရိန်းကိုလက်နက်ပေးနေပြီငွေပေးနေပြီသူတို့ဟလာသူတို့ကိုသူတို့ကာကွယ်ဖို့ကျွန်တော်တို့ကိုလည်းဟလာကျွန်တော်တို့ကြားစရာရှိတဲ့1 billion ကိုပြန်လဲထူထောင်ရေးဆိုတဲ့ကိစ္စကကျွန်တော်တို့ကဒါဟလာဒီမုံစီကျော်ကဘယ်မှာနေမှမသိဘူးနှခါနာနဲ့တဲ့ပါမလားဆိုတဲ့ပုံစံမျိုးဖြစ်နေတယ်ပြောင်းပြန်ဖြစ်နေတယ်ပေါ့နော်ဒီစစ်ဖက်စစ်အစိုးရပြုတ်ကျသွားမှတိုင်းပြည်ပြန်လဲထူထောင်မှုကျွန်တော်တို့ကစဉ်းစားလို့ရမှာလေအရင်ဆုံးလုံးဝမှာဖြုတ်ချမှာဟုတ်နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီ NUG နဲ့ KNU နဲ့တော်လိုင်းရေးတိုင်းရင်းသားအဖွဲ့အစည်းတွေပေါင်းပြီးတော့ပေါ့နော်ဒီလို American သမ္မတကိုစာပို့ပြီးတော့ဟို request လုပ်တာမျိုးဖြစ်နိုင်မလားပြောင်းပေါ့နော်ကျွန်တော်တို့အတွက်ပြည်သူကိုကာကွယ်ဖို့ပစ္စည်းလိုတဲ့ဟာဘာလို့ကျွန်တော်တို့ပေးဖို့ကျွန်တော်တို့မှာပြည်သူကဗမာပြည်သူပိုင်တဲ့1 billion ကိုပေးဖို့အဲ့လိုမျိုးလုပ်ဖို့ပေါ့နော်ပထိုးဘက်ကရောဒီ NUG နဲ့ပေါင်းပြီးတော့ဒီလိုလုပ်မယ်ဆိုရင်ဒီအချိန်မှာတရားဝင်တောင်းလို့ရတဲ့အနေအထားရောက်ပြီလို့ဟိုကျွန်တော်တို့မြင်တဲ့လူတွေအများကြီးရှိတယ်လေအဲ့ဒါလေးကိုဘယ်လိုသုံးသပ်တယ်ပြောဟိုပထိုးပြောပြပြီးလို့ရှိရင်တော့မိုက်ယူကျွန်တော်ပြန်ပေးမယ်အဲ့ဒီအပိုင်းမှာတော့ကျွန်တော်တို့မှာတော့ဥစားပေါ့နော်ဒီခုကျွန်တော်တို့နဲ့ NUCC ထဲမှာအဖွဲ့တွေနဲ့ကနီးဥစားဘယ်လိုပြောမလဲတို့ဒီလိုအလုပ်တွဲလုပ်တဲ့အခါမှာသူကလုံနီးကင်နီးပုံစံတော့အကုန်လုံးရောတထတယ်မကြဘူး
ဥပမာဆိုကြပါစို့ဒီစစ်ရေးနဲ့ပတ်သက်တဲ့အပိုင်းဆိုတခြားဘက်တွေနဲ့C3C ဆိုတဲ့ဟာရှိတယ်လေ C3C ဆိုတဲ့အပိုင်းမှာဆိုလို့ရှိတယ်လို့ဒါပေမဲ့ကျွန်တော်တို့လက်ရှိ NUG နဲ့ကျွန်တော်တို့ KNU မှာကြတော့ဒီတော့နှစ်ဖွဲ့ကြားမှာကျွန်တော်တို့Joint Coordination Committee ဆိုတဲ့JCC ကိုနော် J2C ကိုနော်ကျွန်တော်အဲ့နီးနဲ့သွားတယ်ဆိုတော့ bilateral basis နဲ့လေဆိုတော့နိုင်ငံရေးအရာဆိုတော့စစ်ရေးအရာရောကျွန်တော်ဒီနှစ်ဖွဲ့တော့ဒီနေ့ကနဲ့လွင်လဲအချိန်မျိုးခေါ်ပြီးတော့တယောက်နဲ့တယောက်ထိုင်တော့စကားပြောအဲ့လိုမျိုးကျွန်တော်တောက်လျှောက်လုပ်တယ်ဆိုတော့အဲ့လိုလုပ်တဲ့အခါမှာကြတော့အဲ့ဒီလိုနီးကတော့အခုကျွန်တော်တယောက်တည်းတော့ပြောလို့တော့မရဘူးဒါပေမဲ့ဒီနီးလန်းဒီလိုရှိနေပါတယ်ဆိုတော့ကျွန်တော်တို့အထဲမှာပြန်ပြီးတော့တိုင်ပင်တော့ဒါကတစ်မျိုးတော့ပြောလို့ရမှာပေါ့နော်ဆရာဒါလည်းဖြစ်နိုင်တဲ့ဟာတော့ကျွန်တော်ပြောတာဘာဖြစ်လဲဆိုတော့အခုနကျွန်တော်တို့ပြောတဲ့ဟာတော့နိုင်ငံတကာလှုပ်တင်တယ်ခင်ဗျားတို့ဒီတိုင်ချက်ကြည့်မနေနဲ့ကျွန်တော်ပြောတာပဲရှိတယ်တကယ်တော့အခု1 billion ဆိုတာဟာလည်းနိုင်ငံတကာပတ်စံမလို့ကိုပြည်ကိုပတ်စံပဲလေအဲ့ဒါကိုကတော့တရားနီးလန်းကြတာသူတို့စီကသွားတောင်းတာမှမဟုတ်ပဲကိုရှိထားတဲ့ဟာကိုပြန်ပေးပါဆိုတော့အဲ့လိုနေထားမျိုးရှိတဲ့အခါကျတော့ဒါလည်းအများကြီးဖြစ်နိုင်စရာအကြောင်းရှိပါတယ်ဒါဘယ်လိုပဲဆိုတော့ကျွန်တော်တို့အထက်မှာတော့ဒီဟာတော့နီးကတော့ဒီလိုအလွတ်သဘောပြောရတာတော့ရှိတာပေါ့လေဒါပေမဲ့ဒီလိုတရားဝင်စာနဲ့ပါနေတာထုတ်တာတော့မရှိသေးဘူးဒါပေမဲ့တစ်ခေါက်ပြောနေတာတော့NUG နဲ့ KNU ကြားမှာတော့ bilateral basis နဲ့ကျွန်တော်တို့နီးကျွန်တော်ပူတွဲအများနဲ့အလုပ်လုပ်နေပါတယ်လို့တခုပေါ့နော်ကျွန်တော်ဖြတ်တမန်တော့ကျွန်တော်ဖြတ်ပြောလိုက်မယ်ဘာလို့လဲဆိုတော့ဒီဟာကိုပေါ့နော်ဒီ1 billion ပေါ့ပြည်သူရဲ့ဘဏ္ဍာပေါ့နော်ပြည်သူရဲ့ဘဏ္ဍာကိုဒီဖက်စစ်အစိုးရတဲ့စစ်တပ်စားခပေါ့နော်ဘာလဲမင်း online အစိုးရတဲ့လက်ထဲကိုရောက်မတော့ထိမ့်သိမ့်ပေးတာကိုကျွန်တော်တို့ပြည်သူတော်လိုင်းအဖွဲ့အစည်းတွေရောပြည်သူတွေနဲ့အားလုံးကကျေးဇူးတင်တယ်ပေါ့ဗျာဒါပေမဲ့ဒီအချိန်မှာတော့ဒီငွေဒီဟာကိုနောက်ဆုံးဘယ်လိုပြောလို့ရလဲဆိုရင်ကျွန်တော်တို့မြန်မာပြည် Democracy Fund ဒါမှမဟုတ်လို့ရှိရင်တော်လိုင်းရေး Fund ဆိုတာမျိုးဟုတ်လားဝါရှင်တန်မှာထားခြင်းထားပြီးလို့ရှိရင်ကျွန်တော်တို့ NUG NUCC KIA KNU အကုန်လုံးပေါ့နော်ဒါကျွန်တော်ပါပြီးတော့လုပ်နေတဲ့လူမဟုတ်တော့ကျွန်တော်တို့ကမသိဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကဒါကိုအလွဲသုံးစားလုပ်တာမျိုးမဖြစ်ရအောင်တဖွဲ့တည်းကနေပြီးတော့မောင်းပိုင်းစီးပြီးတော့အနိုင်ကျင့်သုံးတာမျိုးမဖြစ်ရအောင်ကျွန်တော်တို့ဒီ financial ပေါ့နော်ဒီ budget committee ကျွန်တော်တို့ဖွဲ့ပါမယ်အားလုံးပါမယ်9ယောက်ပါရင်ပါမယ်6ယောက်ပါဘယ်နှစ်ယောက်ပဲဖြစ်ဖြစ်ပေါ့နော်ဒီတမတ်ရှိတဲ့အမျိုးသမီးအမျိုးသားအကုန်ပါပြီးတော့ဒါကိုကျွန်တော်တို့တာဝန်သိသိနဲ့ကျွန်တော်တို့ဒီဟာကိုတော်လှန်ရေးအတွက်ကျွန်တော်တို့သုံးမယ်ပြည်သူကိုဒီ IDP တွေကိုကူတာကိုလည်းကျွန်တော်တို့ကသုံးမယ်ဒီပြည်သူကိုဒီ self defense လုပ်တာ PDF တွေကိုကူတာလည်းလုပ်မယ်တိုင်းသားအဖွဲ့တွေကိုလည်းကူတာလုပ်မယ်ဒါလက်နဲ့ဝဲတာမွဲတာဒါဒီချိန်မှာကျွန်တော်တို့ပြောလို့ရတယ်လေဟုတ်လားကျွန်တော်စိတ်ဓာတ်တစ်ခုနဲ့တော်လိုင်းရေးကိုတိုက်လို့မရဘူးဆိုတော့ကျွန်တော်တင်တယ်အဲ့ဒါပေါ့နော်ဒီကိစ္စကိုမိုက်အီတို့ဘက်ကရောဒီ NUG ထဲမှာဒါကိုပေါ့နော်တင်ပြပြီးတော့ဒီကိစ္စကိုပေါ့နော်မြန်အကောင့်ထဲပေါ်နိုင်မှုအလားအလာရှိသလားပေါ့နော်အားလုံးNUG ရဲ့နိုင်ငံရေးပေါ့ bargaining ပုံစံလဲပို့ပြီးတော့တက်လာတာပေါ့နော်တိုင်းသားအဖွဲ့အစည်းတွေက NUG နဲ့ပေါင်းပြီးတော့ဒါကိုဒီ1 billion ကိုအားလုံးပေါင်းပြီးတော့ပေါ့နော် responsibly သုံးပါမယ်ဆိုတာမျိုးပေါ့အဲ့ဒါဘယ်လောက်ထိဖြစ်နိုင်တဲ့အခြေအနေရှိလဲအထဲမှာဒီကိစ္စကိုဆွေးနွေးဖို့ရောအလားအလာရှိသလားဘာလို့ဒီငွေကတိတ်ရေးကြီးလာပြီဒါတော့ဟိုလေကျမ NUG ဖွဲ့ဝေးတယောက်ဖြစ်တယ်ဆိုပေမဲ့ဒါမျိုးကိစ္စမျိုးတော့အထဲဝင်ပြောဖို့တော့ခက်ပါတယ်လောလောဆယ်ဒီနေရာမှာပေါ့နော်ဒါပေမဲ့ပြောနိုင်တာတခုကတော့ကျွန်တော်တို့ဒီတွေ့တိုင်းအမြဲတမ်းဒီ1 billion ကိစ္စတော့ကျွန်တော်တို့ထည့်ပြောဖြစ်ပါတယ်ပြီးတော့နိုင်ငံခြားရေးဌာနကလည်းအမြဲတမ်းဒီ1 billion ကိစ္စကိုတော့ဒါပြောလို့ရှိတယ်ပေါ့နော်ဒါကျန်တဲ့အသေးစိတ်ကိစ္စကြတော့ကျွန်တော်တို့ဝယ်ဆုံးဖြတ်လို့မရဘူးဥမာ NUCC ဥမာအခုကNUCC ကလည်းရှိလာပြီလေ NUCC ကဘာပဲပြောနိုင်ငံရေးတပ်ဦးဖြစ်တယ်ဘာလို့ဆိုကျွန်တော်တို့ကတော့ NUCC ကချမှတ်ပေးတဲ့ကိစ္စတွေကျွန်တော်တို့ကလိုက်နိုင်အောင်ပါလေနောက်တစ်ခုက NUCC မှာလည်း joint committee တွေကရှိတယ် joint committee တွေပေါ့နော်နိုင်ငံခြားရေးနဲ့ပတ်သက်တဲ့ committee လည်းရှိမယ်နဲ့တူတယ်ဆိုတော့အဲ့ဒါဆိုရင်တော့သူတို့တိုင်ပင်ဆွေးနွေးကြပြီးလုပ်တယ်ဆိုရင်တော့အဆင်ပြေမယ် NUG ကတော့ဘာပဲပြောဒါကျွန်တော်တို့ NUCC ရဲ့သဘောထားကိုတော့နားခံရမှာပဲသူကbrain ကြီးအရာကောဆိုတဲ့ခါကျတော့ဒါကိုတော့ NUCC ကစဉ်းစားဆုံးဖြတ်မယ်ဆိုတော့ရပါတယ်အခုနိုင်ငံတကာမှာလည်း NUCC ကိုအရင်စိတ်ဝင်စားလာတယ်လေဆိုတော့အရင်ကတော့ CRPH NUG လောက်စကားပြောတယ်ဆိုပေမဲ့အခုဆိုရင်ဒါ NUCC ကိုရောသူတို့အရင်စိတ်ဝင်စားတယ်ပြီးတဲ့ခါကျရင်မင်းတို့ရဲ့နိုင်ငံရေး
roadmap ကဘာလဲပေါ့နော်ဒါဘယ်အဆင့်ထိအောင်မြင်ပြီးသွားပြီလဲဆိုတာတွေနောက်သူတို့လည်းကြားရတယ်ဥပမာပြည်သူညီလာခံလုပ်တဲ့ကိစ္စတွေပေါ့နော်ဥပမာကျွန်မကိုရီးယားကိုတခြားနိုင်ငံတွေနဲ့တွေ့တော့ငါဆိုရင်သူတို့ဒီကိစ္စဟုတ်ပဲတေချာလေးမေးတာပေါ့နော်and ပြည်သူညီလာခံကိစ္စကဘယ်လိုချီနေရှိလဲဘာတွေလုပ်လဲပေါ့နော်ဘယ်လိုပုံစံမျိုးလဲနောက် charter ကရောဘယ်လိုလဲ brain ကရောဘယ်လိုလဲဘာလို့လူထုကိုbrain မပြသေးရလဲဆိုတဲ့ကိစ္စတွေရောနောက် NUCC ရဲ့ role ကဘာလဲ NUG ရဲ့ role ကဘာလဲ CRPH ရဲ့ role ကဘာလဲဆိုတော့ဒါအများနဲ့ကျွန်တော်တို့ကိုပြောလို့ရှိရပေါ့နော်ဒါကျမတို့ကတော့ကျမအနေနဲ့ကတော့ဒါဘာပဲပြော NUCC ဒီနိုင်ငံရေးတပ်ဦးဖြစ်တယ်နိုင်ငံရေးဥဆောင်မှုပေးရမယ့်သူတွေဖြစ်တဲ့အတွက် NUCC ကဒါချမှတ်တယ်ဆိုရင်ကျမတို့အနေနဲ့လိုက်ကိုလိုက်နိုင်ရမှာဟိုပေါ့နော်ဒီနာဖဒီပေါ့နော်စစ်တပ်ကိုဒီစီးပွားရေးရဟလာဘန္နာရေးရဤပညာရေးရဖိအားပေးတယ်ဆိုတာကတက္ကနာလေသူ့ကိုချိနေအောင်လုပ်တာပေါ့နော်ကိုယ်ကိုနှိပ်စက်တဲ့ဖက်စစ်လို့အဖွဲ့အစည်းကြီးကိုချိနေအောင်လုပ်တာဒါပေမဲ့တစ်ဖက်အဲ့ဒါကကျွန်တော်တော်လိုင်းရေးမှာ90%ပဲရှိပြီလေတစ်ဖက်ကဟိုပထိုလဲပြောသွားတဲ့ဟာလေဒီကျွန်တော်တို့တော်လိုင်းရေးကိုတစ်ဖက်ကအင်အားဖြည့်ပေးရမယ်ငွေအင်အားဖြည့်ပေးရမယ်လက်နက်အင်အားဖြည့်ရမယ်ကျွန်တော်ထင်တယ်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စပြီးတော့ပေါ့နော်ဒီပြည်သူတွေကဟလာဒီပေါ့နော်ဘဏ္ဍာငွေကိုတန်းနဲ့ချီပြီးတော့ရှာပေးတာပဲဖြစ်ပေါ့နော်ဒါတော်လိုင်းရေးမှာရှေ့တန်းမှာလုပ်တဲ့အဖွဲ့အစည်းတွေနဲ့တော်လိုင်းရေးသမားတွေကိုဟိုအင်အားဖြစ်အောင်လုပ်ပေးတာပေါ့နော်အခုအချိန်မှာကျတော့ကျွန်တော်တို့ကဒီ American တို့ဥရောပအဖွဲ့ကြီးတို့ကကျွန်တော်တို့တော်လိုင်းရေးကိုဟိုပေါ့နော်အင်အားဖြည့်ပေးဖို့အချိန်ရောက်ပြီလို့ကျွန်တော်တို့ဘက်ကသုံးသပ်တယ်ပေါ့နော်အဲ့ဒီဟာလေးကိုကျွန်တော်တို့ focus လုပ်လို့ရှိရင်တော့ပိုကောင်းမယ်နောက်တစ်ခုကကျွန်တော်ပြောချင်တာဒီအင်္ဂလိပ်လိုကျွန်တော်တို့15မိနစ်လောက်ကျွန်တော်တို့ပြောင်းလိုက်မယ်လေနော်ဒီဟာကိုနားထောင်နေတဲ့လူတွေရှိလို့ရှိရင်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီ live ပြီးသွားတဲ့အခါမှာထပ်လာနားထောင်မဲ့လူကိုကျွန်တော်တို့ကဟလာဒီမိုက်ကြီးတို့ဒီပထိုးတို့ဘက်ကနေပြီးတော့အင်္ဂလိပ်လိုအမြင်နဲ့ပေါ့နော်ဒီမိုက်ကြီးကဗမာလိုဖြေမယ်ဆိုရင်လည်းကျွန်တော်ကဗမာအင်္ဂလိပ်လိုကျွန်တော်ပြန်ပေးမယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ပထိုးကိုကျွန်တော်စပြီးတော့အင်္ဂလိပ်လိုကျွန်တော်မေးကြည့်မယ်နော် I am talking to the head of foreign affairs of the Karen National Union. The Karen National Union was founded on the 5th of February 1947, 1 year before Burma regained independence. It is the oldest ethnic resistance organization. It's not simply ethnic armed organizations because we have about 24 ethnic armed organizations, and some of them are allied with the repressive Burmese military. So we are pushing for a new terminology that reflects the revolutionary nature of certain ethnic organizations. And KNU is the oldest and the leading ethnic resistance organization. In short, it would be referred to as ERO. So let me, I'm talking to Padoh Saw Taw Nee. He is head of foreign affairs. And then the other distinguished guest is Daw Ei Thinzar Maung, Vice Minister for the Women and Children and Social Welfare. And she is also named, or she has been named by Time magazine as one of the 100 most influential women of 2021. And recently she has been recognized by the Secretary of State, Antony Blinken, with the International Woman of Courage Award for 2021. And so, these are very distinguished revolutionaries intimately involved in the Burmese or Myanmar Revolution. So let me ask the head of the KNU Foreign Affairs, Padoh Mancha. I've read somewhere that also earlier you mentioned that the nationwide ceasefire accord or agreement is pretty much dead because the military has been the main obstacle for achieving peace and also establishing Myanmar as a federal democratic union. Can you explain why you think NCA is now dead? Why mediation efforts are likely to fail?
Thank you very much for having a chance to talk with you on this issue. So this is a very big issue for us, and then especially for the Korean National Union, so we are very deeply and then very actively participated with the peace process in the last 4 or 5 years. But started in 2011 and 12, we started with the bilateral ceasefire agreement with the former government of the Daw Ei led by Daw Ei at that time. And then 2 or 3 years later, we tried to have a nationwide ceasefire agreement. We call it NCA. But this nationwide ceasefire agreement, not only ceasefire agreement, but also with the political dialogue. That we do believe that our problem in the past 17 years ago, so only we can solve this problem through our political means. And then on the table, we have the discussions and solve it this way. Then we have agreement. We call that new political culture. So the having agreement this in 2015, including with the Burmese military. So it is a very great issue for us, and we're very happy that you have a kind of like that, because we have a struggle throughout 50, 60, more than 60 years, but we got this chance at the first time for us. So we are very deeply appreciated with this, and then happy to have an agreement, and very happy to follow with it. But actually, sadly, that when after agreement we signed agreement this with we started with implementation, but we started facing with a problem with implementation from the Burmese military. Only for other sides need to follow, but from the Burmese military, no need to do anything about it, and no the implementation with the agreement. So that is the very big issue for us. So started this, we have problem with the Burmese military since in 2015, and then we started with political dialogue, but I have a lot of problems that derail from the peace process. But we try hard for it to back to the right path. But you know that finally on the 2021 and February 1st, you know, from the Burmese military, they don't care anything about it, and they breach the basic principle of the NCA solve the problem through political create new culture by force, and they kick out all the government, and then they take its power. They took the power, and then they became the organization, the illegal organization. Then after days means that the next day of the coup on the 2nd of February, our KNU, Korean National Union of the Central Executive Committee, we released a statement that we totally against with the military coup, and then we against with the coup makers. And then whenever who are against with them, so we work together with them. And then to open heart with all of the people facing killing, torture in the cities and town, we accept them on the humanitarian issues. Since then, thousands of people came to our areas, and then they took the refugee in our area. And then we started talking together with them and working together with them. And then now we already formed the NUCC, and then we work together many organizations, more than 30 organizations in NUCC. Now UAC, NUCC, but also with the NUG and NCR Asia, the political parties, Spring Revolution groups, like strike groups, and then the ERO, Ethnic Revolution Organization, and then junior federal unit-based organization like that. So we have different organizations in this NUCC, but our main aim is to defeat military coups, and all the coup makers from the dictatorships this, and then we started against with them through all possible ways, started from democratic diplomatic ways, and then politically and economically, and then militarily. So now we've seen that since after military coup in our area, means that 7 districts and 7 brigades, that the fighting happens every day. Now we look at briefly in February, looking at the February, we have 422 fightings in our areas. So it is a very big issue for us. So average, in the
1 year, we can say that we have almost 5,000 clashes in an area. 5,000. It is that's we compare to or before we reach agreement with the government in 2012. Before that, we have only more than 3,000 fighting, 3,000 clashes in our area in a year. But now in a year we have 5,000, almost 5,000. This is a big issue for us in the military way. That is why on the consequence we have that problem with you know that if the fighting happened in the village and then the villager ran away, that's following it is announced our people of the villagers now all totally they became IDPs. Now the IDPs in our 7 districts reached to 200,000. This is a very big issue. Our long experience, our long struggles, we really rely on our people. But now almost our people became IDP. So these are the things that we need to think about it as our problem with it. Now we really need to, we want to share to the international community that the first thing we need the international community to help us for any possible way that calling for the arms and military assistance, something like that. Because the first thing we need to fight against the military, so we need to we need arms and ammunition. Number 2, we need to protect our people. If we can protect our people effectively, they don't need to become the IDPs. This is the things that we need to protect our people. That's why we need our military support. Number 3, as we accept the people from city and town, and then they seeking the refuge in our area, we really need to have protect them. This is our responsibility to protect them. So we really need to have effective arms and ammunition support from the international community. If we have that, we can protect the people who came to our area seeking the refuge in our area. That is the thing that I wanted to point out. There's 3 things that why we need our military support. Because we do believe that through our standing for the people a long period like that, we can see that we deserve it, democracy and freedom. So this is the things I wanted to point out. Now, if we point out that along with our history, and then now later, finally, we can see that in our area, especially from the SAS troops, especially I mean that from the ground troops, they're demoralized and they don't want to fight anymore. They fight because they treat the people as the enemy, and the people did give them any information. So they didn't get any information from the people, and they don't do anything. They can't do anything. That's why whenever they face with the problem with the fighting in our areas, all the time they lose, and then all the time they're waiting for the help from the air force. So the problem with it now we are facing the air force with the air bombardment, air strikes to the people, to our civilians. No one, especially from the military, getting injury like that. Only, especially from the people, got injury and killed the people all the time with air strike. So this is the things that now we terminate the air strike. Is the things that are very important for us to do at the periods right now. So we really to say that if the international community think about it and then share with the situation with us, if they see that what is the black and white, and then you can make decision and then stand together with us at the right things, and then we can conclude or we can end all the civil war and the evil things in our country as soon as possible. That is the things that I wanted to point out that, because now we are not only facing with the military SAC military groups, but also with the things that they have done, like Russian Air Force, and then all of the MiG-29, this is the Russian made, and then thousands of people get training in Russia. So this is the things that I can say that not only we facing with the SAS troop, but also with the Russians. So this is the thing that it is a very, very crucial thing for us. So now finally, I wanted to say that
international community need to make the right things as soon as possible to stand with us as soon as possible. Thank you. Especially, the much of the Western world led by the United States and then through NATO have provided so much military hardware and financial support to the Ukrainian resistance, because, like we've got a parallel situation where Ukraine is waging a defensive war against the invading army and armed forces, vastly superior. And then, from the earlier Burmese conversation, Padoh, you mentioned that, there are thousands of young PDF, resistors, fighters who train to fight, but you need to rotate the weapons, because if 1,000 young people went to fight today, they have to, another 4,000 have to wait for their turn because you don't have enough weapons and munition. And secondly, from what you said, although the Burmese army, particularly infantry or army, has hundreds of thousands of troops, and they are so demoralized that they no longer fight and they wait for the air cover, right? And so what you are asking for is anti-aircraft guns and stingers and other forms of military hardware, right? So let me ask that Daw Ei Thinzar Maung, in Burmese, and I will translate both my question and answer. Yes. ဒီຫນွေဦးမှာပေါ့နော်ပါဝင်ပြီးတော့ဒီလှုပ်ရှားနေတဲ့တော်လှန်ရေးသမားတွေက generation Z ပေါ့နော်လူငယ်တွေပေါ့နော်ကျောင်းသားပါမယ်အလုပ်သမားပါမယ်အမှုပညာရှင်တွေပါတယ်အကုန်ပေါ့နော်ဆရာဝန်ပါတယ် engineer ပါတယ်ပေါ့နော်သူတို့တွေကဒီဘဝကိုသူကအသက်ကိုအဆုံးရှုံးခံပြီးတော့လုပ်တဲ့နေရာမှာဒီအပြည်ပြည်ဆိုင်ရာကနေပြီးတော့ပေါ့နော်သူတို့ဘယ်လိုအကူအညီမျိုးတွေပေးတဲ့တယ်လဲဒီဟာကိုပြောပြပေးပါတူနဲ့လူရင်းပြောရမယ်ဆိုတော့ကျမတို့မှာ humanitarian aid တွေလိုတယ်လူတိုင်းချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေလိုတယ်အဲ့ဒါလိုပဲယနေ့ယူကရိန်းလိုဖြစ်နေတဲ့အခြေအနေမျိုးကမြန်မာနိုင်ငံကကြုံနေပြီးသားအခြေအနေပဲဥမာဖြစ် CDN movement တွေဆိုတာလည်းမြန်မာနိုင်ငံမှာရှိထားပြီးသားနောက်လူငယ်တွေရဲ့ပေါ့နော်အကြမ်းမဖက်အာဏာဖီဆန်ရေးဆိုတာလည်းမြန်မာနိုင်ငံမှာရှိပြီးသားအဲ့ဒါလိုပဲဒီလိုလူတို့ရဲ့ပေါ့နော်စစ်ကောင်စီနဲ့မပူးပေါင်းမှုဆိုတဲ့ကိစ္စတွေကလည်းဒါမြန်မာနိုင်ငံမှာရှိပြီးသားကိစ္စတွေဆိုတော့ယူကရိန်းမှာရှိတယ်လို့မျိုးအမှုပညာရှင်တွေကတော်လိုင်းထဲမှာပူးပေါင်းပါဝင်လာတယ်ဆိုတော့ဒီအားလုံးကလည်းမြန်မာပြည်ထဲမှာရှိပြီးသားဆိုတော့ဒါပေမဲ့ကွာတာကတော့ဒီမှာကတော့နိုင်ငံတကာကသတ်မှတ်ထားတာကတော့ဒါပြည်ရင်းစစ်ပြည်ရင်းပဋိပက္ခအဆိုမှသူကသတ်မှတ်ထားတာပေါ့တို့တော့ကျွန်တော်တို့ဘက်ကပြောချင်တာဒါကပြည်ရင်းပဋိပက္ခဆိုတာထက်ပေါ့နော်ပြည်ရင်းစစ်ဆိုတာထက်ဒါဘယ်လိုမျိုးအခြေအနေမျိုးလဲဆိုတော့စစ်တပ်ကကျွန်တော်တို့အကြမ်းဖက်အဖွဲ့အစည်းညာလိုက်ပြီးဒါစစ်တပ်မဟုတ်တော့အကြမ်းဖက်အဖွဲ့အစည်းဖြစ်သွားပြီအကြမ်းဖက်အဖွဲ့အစည်းကလူထုဘန္နာကိုတုံးပြီးတော့မှပြည်သူလူထုကိုပြန်တက်နေတဲ့ကိစ္စဖြစ်တယ်เนาะဒါကနိုင်ငံတကာရှင်းသိထားလို့ရတယ်ဆိုတဲ့ခါကျတော့ပြည်သူလူထုဘက်ကနေအကူအညီမြန်ပေးဖို့လိုတယ်ဆိုတော့ humanitarian aid နဲ့ပတ်သက်တဲ့အကူအညီတွေကျမတို့လိုတယ်အဲ့ဒါလိုပဲလူသားမျိုးနွယ်ကိုကာကွယ်စောင့်ရှောက်နိုင်တဲ့လူသက်အိုးအိမ်ကိုပေါ့နော်ကာကွယ်စောင့်ရှောက်နိုင်တဲ့ကျမတို့ဤပညာပစ္စည်းကိရိယာစသဖြင့်ကျမတို့အများကြီးထောက်ပံ့ပေးလို့ရတယ်အကူအညီပေးလို့ရတယ်ဆိုတော့ဒါအပြင်ကျမတို့ငွေကြေးအင်အားလည်းလိုတယ်ပေါ့နော်အခုဆိုရင်ကျမတို့အများကြီးပဲထိခိုက်နေနိုင်ရတာတွေအများကြီးဒါတက်ကျမတို့ကူညီပေးဖို့လိုတယ်အဲ့ဒါလိုပဲကျမတို့အစိုးရကိုလည်းဒါနိုင်ငံတကာအတိမဲ့တရားဝင်အစိုးရဖြစ်ပေါ့နိုင်ငံတကာကဒါအတိမဲ့ပြုပြီးဆိုဒီနေရာမှာနားလည်ထားဖို့ကလက်ရှိအစိုးရတွေလူထုရဲ့ထောက်ခံမှုအပြည့်ရှိတဲ့အစိုးရပေါ့နော်ဆိုတော့သူကရေကောက်ခံအမက်တွေကမကဘူးပေါ့နော်နောက်တစ်ခုတိုင်းရင်းသားအဖွဲ့အစည်းအသီးသီးကကျေလွတ်လိုက်တဲ့ကိုယ်စားလှယ်တွေနဲ့ပါဒါကျမတို့ပူးပေါင်းပြီးဖွဲ့စည်းထားပေါ့နော် D2 က default defect ကဆိုတော့ဒါဒီကျမတို့တမိုင်းမှာဖြစ်ပေါ်လာတဲ့ကြုံခဲဖြစ်စဉ်ဒါကိုဒါနိုင်ငံတကာကကျမတို့ဖိဖိစီစီလေးဂရုစိုက်လိုက်မယ်ဆိုရင်ကျ
ကျမတို့တော်လှန်ရေးမြင်မြန်အောင်နဲ့ငြိမ်းချမ်းရေးမြင်မြန်ရတယ်ဒီမိုကရေစီဖြစ်ပေါ်တိုးတက်မှုတွေမြင်မြန်ဖြစ်ပေါ်လာနိုင်ရှိတယ်ပေါ့နော်ဒါအတွက်အားစိုက်ပေးစီခြင်းတယ် ကျွန်တော်ပေါ့နော်အင်္ဂလိပ်လိုဘာသာပြန်လိုက်မယ် Yeah. I asked the young revolutionary Daw Ei Thinzar Maung what type of international support that the young Generation Z revolutionary groups will need, and what type of support that the revolutionary leadership of NUCC and NUG will need. And here is what that she has replied, as her answers in Burmese, and let me just translate it, paraphrasing it, of course, not verbatim. She drew a parallel between Ukrainian resistance and the Burmese resistance, and she recognized that Ukraine situation is different because it is considered international armed conflict or war, invasion of a sovereign state by a vastly superior, militarily superior Russia. But in the case of Burma or Myanmar, the international community sees the Burmese situation as a civil war, internal conflict, right? But she made a point, pointing out that Myanmar army is no longer a national armed forces. It has been widely seen by the Burmese public and also declared by the national unity government as a terrorist organization. I will put it as a, the Myanmar army today is more like a occupying foreign power than in national armed forces that is in conflict with different communities. There is no longer a bond between the Burmese military or formerly Burmese armed forces and the entire multi-ethnic Burmese public. So therefore, this situation needs to be seen as a terrorist organization using people's resources, money, and other resources, and terrorizing the entire population, irrespective of race or religion or faith. And also she calls for concrete international support in two different types. One is the humanitarian assistance for hundreds of thousands of the IDPs, war refugees that are trapped in different communities inside Burma. And also the other is the material assistance in terms of the ethnic and political, People's Defense Forces and resistance organizations such as the KNU to be able to protect the IDPs. And this is not just simply the militia and the revolutionary groups fighting and engaging in a military operation against the Burmese terrorist military. Their responsibility is also to protect the IDPs that have taken refuge in their ethnic armed conflict regions. So therefore, the Daw Ei Thinzar Maung calls for humanitarian assistance in the form of aid, financial assistance, medicine, food supplies, humanitarian access to these organizations or the communities. And also she asked for, basically what Padoh Saw Taw Nee asked for, which is, the military hardware, so that the organizations that are engaged in armed resistance against the Burmese terrorist organization or military, former military, can protect these IDP communities. So this is rather a difficult task for a local Burmese or other resistance organizations to undertake, because
their resources are stretched very thin. And in the earlier discussion, and also in Padoh mentioned earlier, that we have this $1 billion, the frozen Burmese people's asset fund in the US financial system by the presidential executive order by President Joe Biden. And that money needs to be unfrozen, and that money needs to be made available to the national unity government. The Daw Ei Thinzar Maung explained that NUG enjoys the overwhelming support of the Burmese public. It is made up not only of the MP elects from the last year's election, who were never allowed to take their seats in the parliament, but it has multi-ethnic representations from different ethnic communities. So therefore, NUG needs to be recognized as the only legitimate government of Burma or Myanmar, and not the Burmese terrorist organization formerly known as Padoh or Burma. So can I ask Padoh, if you would comment on the Secretary of State of the United States, Antony Blinken's decision to call the Rohingya persecution from 2017 genocide. How do you care to comment on that genocide determination? And then I will give the last word to Daw Ei Thinzar Maung. Yes, thank you very much for this. Yeah, we are very happy and welcoming the determinations of the genocide to the Rohingya people. So this is the things that happened in our country since, especially for the region issues in 2017. Then the whole world recognized it, and the whole world very excited for them to know or try to know the situation like this. And then we are very sympathy with this situation, because we already have a kind of this situation that we experienced in the past throughout our struggle since 1975. They call that the focus general focus uproot operation like that. So cut off all the things, the main four things, focus, but mainly for our people knows simply that this is genocide the people. So in our area, especially the Korean people, facing with genocide since then. So this is not the new one for us. So when we heard that from the State Department declared that this is genocide to the Rohingya people, and we welcome it. And then not only these people, but also with the same situation that we are facing in a country like Kachin, and then the Koreans, and then Chinese people, and then the Chin and Rakhine and the Korean also, we are the same fortune. We are the same situation like that. So we really need to have things that we are situation in equality, and at the same time, we would like to demand, or we would like to call for the State Department that please take actions as soon as possible, not only recognize it as this genocide, but following this is take actions on the economic issue or something that cause a lot of problem to the SAC as soon as possible, because these things that can be helped to our revolutions, can be helped to our struggles as soon as possible. So these are things that we are welcoming. Thank you. Yeah, thank you. Do you plan to issue a official statement, even a short one, stating what you mentioned as a KNU, welcoming the genocide determination, and also asking or calling for further economic sanctions, and also support for the Burmese resistance as a whole, as a KNU? Do you? Yes, sir. So as far as I remember, in 2015, we released already released the statement that we welcome the international community fighting against with the
the genocide issue in our country. And then at the same time, now when we held of the State Department have issues of the declarance and determinations of the Rohingya genocide in to the Rohingya like that, and we need to have officially statement that like that. But now we are just. For me, as the on behalf of our department, I can say it for sure. But now we really need to have all the whole department, the whole organization, and think about it. And then it is better that to have a statement and to spot the State Department's determinations of the Rohingya genocide case. Really appreciate it. Yeah, thank you very much. You've just heard from the Head of Foreign Affairs and spokesperson for the Karen National Union, the oldest resistance organization of our country. His name is Padoh Saw Taw Nee. And let me ask Myanmar Ei Thinzar Maung the same question. You know, as a anti-racist, progressive activist, you have been, you know, at the forefront of recognizing the Rohingya people as our own people, and also, you know, calling on the international community to persecute or prosecute the Burmese military for genocide. Do you welcome this as a development? Yeah. အခုကိစ္စသူက2019အတွက်ဆိုပေမဲ့ကျမတို့တော့ welcome ကြိုဆိုပါတယ်ပေါ့နော်နောက်တစ်ခုကတော့အရင်ခါတည်းကတော့ကျမကgenocide နဲ့ပတ်သက်ပြီးပြောဆိုခဲ့တာတွေလည်းရှိတဲ့အခါကျတော့လေဒါဘာပဲပြောကျမတို့ကြိုဆိုတယ်နောက်တစ်ခုကတော့နောက်ဖြစ်စဉ်တစ်ခုကထပ်ပါဖို့လိုတာပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီနေဦးတော်လှန်ရေးကာလအတွင်းမှာကျူးလွန်ခဲ့တဲ့စစ်တပ်ကကျူးလွန်ခဲ့တဲ့ကိစ္စတွေအများကြီးပဲရှိဆိုဒါတွေအတွက်လည်းအပြစ်ပေးအရေးယူစေခြင်းနဲ့ဥပမာအားဖြင့်ဒါ currently ဆိုရင်ဒါပြည်နယ်တိတ်တိတ်လေးပဲဒီပြည်နယ်တိတ်တိတ်လေးကိုနေ့တိုင်းလေးချောင်းတိုက်ခိုက်မှုတွေလုပ်တယ်နောက်ပြစ်မှတ်ထားတာလည်းရှင်းတယ်သူကအရက်သားတွေရှိတဲ့နေရာနောက်စီးရုံစီးကန်းစာတင်ကန်းဘာသာရေးအဆောက်ဒါတွေကိုသူကရွယ်ချက်ရှိတိုက်ခိုက်တာဥတီတိုက်ခိုက်တာပေါ့ဒီလိုကိစ္စတွေနောက်ကရင်မှာဆိုလည်းအဲ့တိုင်းပဲဟိုတိုက်ခိုက်တဲ့ပုံတွေကရှင်းနေသူကစီးရုံစီးကန်းနောက်လူတွေရှိတဲ့နေရာအရက်သားပြည်လူတွေရှိတဲ့နေရာဒါမျိုးကိုသူတို့ကအဓိကထားပြီးဥတီတိုက်ခိုက်ကြတာဖြစ်တယ်ဆိုတဲ့ခါကျတော့နောက်တီမမှာလည်းအဲ့တိုင်းပဲတကယ်ကို human လူခွင့်တက်ကြွလှုပ်ရှားသူတွေ democracy တက်ကြွလှုပ်ရှားသူတွေကိုသူတို့ကားပေါ်မှာလမ်းပေါ်မှာကားနဲ့ပေါ်တင်တိုက်တက်တဲ့ကိစ္စတွေရှိတယ်လေဆို red ရှာနဲ့ဖြစ်ပြတူတယ်Russia မှာလည်းအဲ့ဒါ sorry Ukraine မှာလည်း Russia ကအဲ့လိုတိုက်တက်တာပဲလေဆိုတော့ပြောချင်တာကဒီ2019ကာလတည်းမဟုတ်ပဲねပေါ့နော်အခုဒီတစ်နှစ်အတွင်းပြောမှာဒီတစ်နှစ်ကျော်အတွင်းမှာဖြစ်ပျက်ခဲ့တဲ့ကိစ္စတွေအားလုံးကဒါကစစ်ရာဇဝတ်မှုကျူးလွန်တာတွေအများကြီးလည်းရှိတယ်ဘယ်လိုပဲလူခွင့်တက်ကြွလှုပ်ရှားသူတွေကို UTV ရဲ့ဆက်ဆက်တက်ဖြတ်နေနေတာတွေရှိတယ်အခုဆိုရင်1600ကျော်သွားပြီပေါ့နော်ထောင်ထဲရောက်နေတော့1000ကျော်သွားပြီဆိုတဲ့ခါကျတော့ဒါတွေအတွက်နိုင်ငံတကာကအပြစ်ပေးအရေးယူစေချင်တယ်အမြန်ဆုံးပေါ့နော်ဒါဆိုရင်ကျမတို့ပို့ပြီးတော့အကျုံးဝင်သွားတာပေါ့နော်ရှေ့ကိစ္စတွေရောနောက်ကိစ္စတွေရောပေါ့ I asked Myanmar Ei Thinzar Maung how she feels about the State Department's genocide determination regarding the military's you know attacks on Rohingya people in 2017 and she welcomed wholeheartedly the United States decision to determine or you know that Myanmar military had committed a genocide, a full-scale genocide against the Rohingya. But she also you know requests that the United States government and other international governments recognize the war crimes and crimes against humanity that have been committed since the military coup. And she cited the AAPP or Assistant Association of Political Prisoners figure that stated that at least 1,600 civilian dissidents and activists, including children, have been killed or some summarily
executed by the Burmese army since February last year, and also over 10,000 civilian activists have been locked up and in Burmese different jails and detention centers. And she wants the international community to hold the Burmese terrorist organization, formerly military, accountable for its numerous international crimes. She also cited, two ethnic regions. One small ethnic region called Karenni or Kayar State, where the military or the terrorist organization, former military, had launched regular airstrikes targeting, the IDPs, hospitals, schools, and churches in residential areas. I mean, the kind of things that she mentioned that Russian Air Force and Russian armed forces are doing against the Ukrainian populations in different cities. And so she wants the international community to really make an effort to bring the Burmese perpetrators, the so-called generals, to justice. I think that's all we have time for our conversation. We're almost at 2 hours. I thank both of the very distinguished revolutionary guests on this dialogue, and we will be back again. So, Mayo, Padoh, Jesu Myai Temale, General Diao Bono, the Kurapur had the $1 billion case up on, but Piduri Pine Hao, Tolaye Banda Pilla Bono, Narka, the genocide Kisane Pate Birole, Kuna, the Mai Piodro Bono, the coup period now, but the bono, Anathan period now, Sepiro, Chulone, Kapa Yazu and Muji, who bono, the genocide Hema. Po biro wapono the Tiasi and Mokisa would no pokisa pono. And I would not tenelli the NUG yo now your KNU are opono the Chamahame Poesi a power in bono the Poesi the Kuzi where Pipe Damamoloshi Alo Pau Biro where Pipe bono General what the low what town so gene Harley bono. The Sane for Taywin, Yamian San and Topiro Bono, Jenya Naimes, the Nangan Daga policy ma who impact Pinang, Lucinomina Bono, Sinabu, Champira. Okay. Jesu Mightima, and also, no? Jesus, alone. Now let me yam, Dr. Mausoji. How? Where Where are sending it?